ိုင်းတရားကိုကြည့်ဘုရားရဲ့နှလုံးသွင်းခြင်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အလုံးစံတော်လားသိပြီဘုရားသားကမူခဲ့တယ်ဓမ္မကန္တာတော်ကိုဆရာလုပ်ပြီးထူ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 ခန္ဓာဉာဏ်ရသစ္စာဆိုင်အောင်ဆုံးမသွားတယ်ယေရှုတော်ရှင်ဧကမဟာပန္ဒိတမောဂုဆရာတော်ဘုရားရဲ့ဥပနိဒေယဥထိတ်တာယေဘုဇင်းတို့နန္ဒပိုင်းမှာယေရှုပြုနေကြဖြစ်တယ်ဒီပြိဿတမုပ္ပသင်္ဍန်ဆက်လက်ပြီးယေရှုပြုပါနေတယ်ဒီနေ့တာယုတော်ဝတ်လေပုံနဲ့ဝတ်ကျုပ်ပုံရှင်းပြလိမ့်မယ်နော်မှန်ပါဗျာဒီပြိဿတမုပ္ပမှာဘုဇင်းတို့တရားဓမ္မတွေဝိသာဆိုတာတခြားလိုက်ကိလေသာဝတ်လားကိလေသာဝတ်ပါဗျာကိလေသာဝတ်ဘယ်နှပါရှိသုံးပါပါဗျာဝိသာဖြစ်ရင်ဦးဇင်းတို့တရားဓမ္မတွေသူနဲ့တွဲနေတဲ့ဟောဒီမှာကျိုးလေးနဲ့တွဲပြထားတယ်တဏှာဥပါဒါမပါဘူးလားပါပါဗျာလုံးနဲ့တိဘွားဦးဇင်းတို့ဦးဇင်းတို့တရားဓမ္မတွေညံညံလုံးနဲ့နေခဲ့တာလားကိလေသာမျက်လုံးနဲ့နေခဲ့တာလားကိလေသာမျက်လုံးနဲ့နေခဲ့တာကိလေသာမျက်လုံးနဲ့နေလို့ဘူးလို့အေးလူချမ်းသာနတ်ချမ်းသာကြိုက်တာပေါ့ဗျာမှန်ပါဗျာအေးညံမျက်လုံးနဲ့နေရင်တော့ဖြင့်လူချမ်းသာနတ်ချမ်းသာကြိုက်ပါမှာကြိုက်ရပါဗျာအေးချမ်းသာ၃မျိုးရှိတယ်လူနတ်နိုင်ငံ၃တန်သောချမ်းသာကိုအေးရှိတာမှာဦးဇင်းတို့တရားဓမ္မတွေကိလေသာမျက်လုံးရှိတဲ့ပုဂ္ဂိုလ်ကလူချမ်းသာနတ်ချမ်းသာကြိုက်တယ်မှန်ပါအေးညံမျက်လုံးရှိတဲ့ပုဂ္ဂိုလ်ကနိဗ္ဗာန်ချမ်းသာကြိုက်တယ်ဦးဇင်းတို့ဦးဇင်းတို့တရားဓမ္မတွေလွန်ခဲ့တဲ့တိတ်ဘွားကအေးညံမျက်လုံးနဲ့နေခဲ့တာလားကိလေသာမျက်လုံးနဲ့နေခဲ့တာလားကိလေသာမျက်လုံးနဲ့နေခဲ့တာပါဗျာဒါပေမဲ့ကြာကြာတော့တက်ပြေကံပေါ်လာပါလိမ့်မယ်နော်ဒါအစမှာဒါပေမဲ့ကိလေသာမျက်လုံးနဲ့နေတော့ဂိုင်းကွန်အောင်ပြောလို့ကိလေသာကိုရှိတဲ့ပုဂ္ဂိုလ်များကာမဝေမလုံဘူးလားလုံလုံပါဗျာဒါသင်္ခါရဆိုတာတခြားလားကာမဝေကာမဝေပါဗျာကမ္မဝဏ္ဏဘာမှာအတိတ်ကပြုလုပ်တာကိုသင်္ခါရလို့ခေါ်တယ်ပစ္စုပန်ပြုလုပ်တာကြတော့ကမ္မဘဝလို့ခေါ်ပါလေ။ဒါဖြင့်ကိလေသာဝကမ္မဝတိဦးဇင်းတို့တရားဓမ္မတွေတခြားလားသမုဒယသစ္စာလား။သမုဒယသစ္စာပါဗျာ။လွန်ခဲ့တဲ့အတိတ်တဘဝတွေမရှိတဲ့အဥ္ထာကြီး။မှန်ပါဗျာ။ဘဝပေါင်းများစွာကိလေသာဝကမ္မဝေဆိုတဲ့ဟိသမုဒယသစ္စာကျူးစားတဲ့တွေ့ဟောပစ္စုပန်မှာဦးဇင်းတို့တရားဓမ္မတွေအကျိုးပေးวิภากะวิဆိုတဲ့ဝิญญาณဉာဏ်ကိုသားလိုက်ရတော့ဖတ်တာဝေဒနာပေါင်းလိုက်ရင်တခြားလားခန္ဓာ၅ပါးခန္ဓာ၅ပါးပါဗျာวิภากะဆိုတာအကျိုးပြီးဝတ္တရာကလုံးအကျိုးပြီးဥစဉ်တို့တရားဓမ္မတွေတခြားနဲ့လုံးလေခဏနေတာလားဒုက္ခနဲ့လုံးလေခဏနေတာဒုက္ခနဲ့လုံးလေခဏနေတာဒါကြောင့်วิภากะวิဘာသစ္စာရဒုက္ခပါဗျာဒါဖြင့်ခင်ဗျားတို့ဩကိလေသာဆိုတာကကိညာပုဂ္ဂိုလ်ချမ်းသာအောင်လုပ်တဲ့တရားလားပင်မအောင်ဆင်းရဲအောင်လုပ်တာလားပင်မအောင်ဆင်းရဲအောင်လုပ်တာပါဗျာဒါဖြင့်ကိလေသာကပင်မအောင်ဆင်းရဲအောင်လုပ်တဲ့တွေဟောယောက်ျောင်းဖြစ်တဲ့ကာမဝေကျူးစားလို့အကျိုးပြီးဝိပါကဝိဆိုတဲ့ခန္ဓာမရဘူးလားရရပါဗျာအဲဝိပါကဝိအကျိုးခန္ဓာရင်းကဟောကိလေသာကပြန်လာပြန်တယ်ဝေဒနာပစ္စယဒါကိလေသာဝင်သိလို့ခင်နာလားမသိလို့ခင်နာလားသိလို့ခင်နာပါဗျာဒါဖြင့်ဒီတဏှာထဲမှာအဝိဇ္ဇာမပါဘူးလားပါပါပါဗျာဒါဖြင့်ဒီကိလေသာဝင်ပြန်လာပြီကာမဘဝဆိုရယ်ကာမဝင်နိဗ္ဗာန်နိဗ္ဗာန်ပါဗျာဒါနည်းအကျိုးပြီးဝိပါကဝင်၈ပါးဆိုရယ်ဝิญဉာဏ်ယုတ်သလာကြရဏဘတ်တဝေဒနာဇာတိဥပတ္တိဘဝဇာမရဏဘာတစ္ဆာယာသုပါဒနာဒါမြင့်ဇံမရဏနဲ့ဂျုံတော့တည်ခြင်းနဲ့တည်ရတာလားမတည်ခြင်းပဲနဲ့တည်ကြရတာမတည်ခြင်းပဲနဲ့တည်ရင်သောကတိဒီဝဒုက္ခဒေါမနတာဥပါယတာဆိုတဲ့တရားတွေမပေါ်ဘူးလားပေါ်ပါဗျာဒီဒါအဘောချုပ်လို့ပေါ်တာလားအာဘောတရားရှိလို့ပေါ်တာအာဘောတရားရှိပါဗျာဒါမြင့်အာသောသမှုတရားဝိဝေသာဖြစ်ပါဗျာဣတိကဝပြန်မလာဘူးလားလာပါဗျာဒါမြင့်အဝိုင်းပေါ်အဝိုင်းကြီးနေတာပြန်ပါဗျာကိလေသာဝေပြန်လာရင်ကာမဝေနိဗ္ဗာန်နိဗ္ဗာန်ပါမနီအကျိုးပြီးဝိပါကဝေခန္ဓာပြန်မရဘူးလားရပါပါအဲဒါဖြင့်ဥဇင်းတို့တရားဓမ္မဒီခင်ဗျားသူရတာတဲ့ခန္ဓာဖြင့်ဤတရားပြန်မှာဘုရားလာဖန်ဆင်းတာလားကိလေသာဝေကာမဝေကတည်ကြောင်းလားကိလေသာဝေကာမဝေကတည်ကြောင်းပါဗျာ
ဒါပေမဲ့ကိလေသာဝကာမဝကတည်တောင်းတဲ့အကြောင်းပေါ်မှာဉာဏ်ရှိရင်တခြားသေးတာလားတန်တရားဝိသိကိစ္စသေးတာလားတန်တရားဝိသိကိစ္စသေးပါလားအကြောင်းကိလေသာဝကာမဝကကျေးဇူးပြုလိုက်တဲ့အကျိုးဝိပါကဝိခန္ဓာရဲ့မှာပုဂ္ဂိုလ်တ attva စိတ်သုံးတဲ့သဘောဉာဏ်နဲ့ဆုံးဖြတ်နိုင်တခြားသေးတာလားတက္ကာဒိဋ္ဌိသေးတာလားတက္ကာဒိဋ္ဌိသေးတာပါလားအကြောင်းကိလေသာဝိကာမဝိသီအကျိုးဝိပါကဝိခန္ဓာတွေကိုအထေသဘောနဲ့လိုက်ကြတာဒီဒီလိုအထေသဘောနဲ့မလိုက်တာဒီတော့လေသတ္တရဒိဋ္ဌိကိုစင်မူလာပြုလုပ်တဲ့အကြောင်းနဲ့ရရှိတဲ့အကျိုးခန္ဓာ၅ပါးနဲ့အကြောင်းကျူးကင်းရလားမကင်းပါဘူးတတိသဘောမကင်းမုံသေးတော့လေတခြားဒိဋ္ဌိစင်လာလားအုတ်စေရဒိဋ္ဌိစင်လာလားဟုတ်ပါဘူးဒါဖြင့်ပရိစ္ဆသမုပ္ပါဝိအားဖြင့်လေခန္ဓာပေါ်မှာမားတဲ့တက္ကရာသတ္တရာဥစ္စရာကိုအဓိကစင်ကြယ်နံပါတ်1ပြောပြရမယ်နော်မှန်ပါဗျာဒိဋ္ဌိရှင်မှာသောတပတ္တိမဲ့ရမှာဟုတ်မှန်ပါဗျာဒိဋ္ဌိမရှင်မဲ့နဲ့သောတပတ္တိမဲ့ဥဒ္ဒါကြီးရပါမလားမရပါဗျာဒါကြောင့်ဒီပရိစ္ဆေသမုပ္ပါနားလေရင်မင်းတို့ကွာခန္ဓာပေါ်မှာမားတဲ့မညာပုံညာကန့်ကွက်တဲ့ဒိဋ္ဌိအယူစင်ကြယ်ပါလေလို့ဒီစီလို့ရှင်ဆရာတော်ဘုရားကြီးဟောတာကိုရှင်းအောင်နင့်အောင်ဦးဇင်းတို့တရားဓမ္မကြီးကျေးဇူးပြုတယ်နော်မှန်ပါဗျာဒါဖြင့်အကျိုးပြီးဝိပါကဝတ်သေးကအေကိလေသာဝတ်မပေါ်မှသာလေရုပ်တို့ဝတ်ကျွတ်တဲ့နေရာရောက်မှာပေါ့မှန်ပါဗျာအကျိုးပြီးရထားတဲ့ခန္ဓာဝိပါကဝတ်သေးကကိလေသာဝတ်မပေါ်အောင်ကမ္မဝတ်သေးအောင်လုပ်နိုင်ရင်ကိုယ့်ဘက်ကအကျိုးပြီးဝိပါကဝတ်မလွတ်ဘူးလားလွတ်သွားမှန်ပါဗျာဒါဖြင့်ဘုရားတို့ရှိဘုရားရှိမှာဝတ်သုံးမှကျွတ်ရပါလို့ဤဆိုပြီးတော့ဆုတော်တောင်းလာကြဝတ်ကျွတ်ရပါလို့ဤမတောင်းဘူးလားတောင်းပါဗျာတောင်းလို့ကျွတ်မှလာတဲ့ပရိစ္ဆေသမုပ္ပါပြတ်မှကျွတ်မှလာပရိစ္ဆေသမုပ္ပါပြတ်မှကျွတ်မှပါဗျာပြတ်မှကျွတ်မှတောင်းလို့ရတာရှိတယ်လှုပ်ယူမှရတာရှိတယ်ပြပါဗျာဘုသောအာလောဆိုတောင်းတာပဲကျင်နိုင်တယ်လှုပ်ယူရတာနည်းနည်းအပွားပြတာပေါ့လေကျူးစားတာဟုတ်တောင်းတာကတော့ဗဇာပြားလေးဆိုတော့လွယ်လွယ်လေးဟုတ်လှုပ်ယူလို့ရတာနဲ့တောင်းလို့ရတာဘယ်တည်းကတန်ဖိုးကြည့်လှုပ်ယူရတာတန်ဖိုးပါဗျာလည်းဥထုံးအစည်းဆုံးပဲအစည်းဆုံးမှာဟုတ်ပါလေပြပါပြည့်ပြည့်လေးဘူတိရအောင်ရှိစေပြီဝန်နည်းလူလေးရာကြော်မှကြော်လေးလုံနိုင်ပြီနော်ဒီမှာပြန်လုံနေပါလေဟုတ်ပါတယ်လို့ပြောစဉ်းစားစဉ်းစားဒီတော့ဦးဇင်းတို့ဦးဇင်းတို့တရားဓမ္မကြီးဒီဒီကြကြစဉ်းစားပါကိလေသာဆိုတာကကိညာပုဂ္ဂိုလ်ကိုပင်မအောင်ဆင်းရအောင်လုပ်တာကိုတခြားခေါ်တာလားကိလေသာလို့ခေါ်တာကိလေသာဟုတ်ပါဗျာကိလေသာမှာမြုံနေတဲ့ကိလေသာတစ်မျိုးထားကြွာလာတဲ့ကိလေသာတစ်မျိုးလွန်ကျူးတဲ့ကိလေသာတစ်မျိုးဟောမြုံနေတဲ့ကိလေသာကိုအနုတ္တယကိလေသာလို့ခေါ်တယ်မှန်ပါဗျာထားကြွာတဲ့ကိလေသာကိုပရိယုဋ္ဌာဏကိလေသာလို့ခေါ်တယ်လွန်ကျူးတဲ့ကိလေသာကိုဝိတိတ်ကမကိလေသာလို့ခေါ်တယ်မြစ်ဦးမှာပြောရင်မြုံမီတောင်မီစက်မီပေါ့ဗျာမြစ်ဆံကောင်းတဲ့မှာတောက်တက်တဲ့တတိတော်မရှိဘူး။ရှိပါဗျာ။သို့သောရံကနဲ့မထီချင်းတောက်ပါဗျာ။ထီးတဲ့တည်းကလည်းတောက်ပါဗျာ။ဒါဖြင့်တောက်တက်တဲ့တတိကအနုတ္တယကိလေသာ။မှန်ပါဗျာ။ရံကနဲ့ထီးလိုက်တဲ့တည်းကလည်းတောက်လာတာကပရိယုဋ္ဌာဏကိလေသာ။အဲ့ဒီတောက်တဲ့မျိုးကိုမလျော်တဲ့ဓာစီဘုံတို့အမိုက်တို့ရှိတဲ့နေရာပြင့်လိုက်လို့ရှိရင်တိုက်တိတာတွေဥရိအိမ်တွေပျက်စီးသွားတာကဝိတိတ်ကမကိလေသာ။ဒါဖြင့်ကိလေသာကဥစဉ်တို့သံဃာဓမ္မကြီးဟိုတက္ကရာသတ္တရာဥစေတာသာထမရှင်းကြီးတာဒီကိလေသာကဟောဒီမြုံနေတဲ့ကိလေသာတစ်မျိုးထကြွတဲ့ကိလေသာတစ်မျိုးလွန်ကျူးတဲ့ကိလေသာတစ်မျိုးဘဝတန်တရားတစ်ချောင်းလို့မှဥစဉ်တို့ဟောဥစဉ်တို့သံဃာဓမ္မကြီးဟောဒီအနုတ္တယကိလေသာကအထယ်မရှိဘူးတတ္တိတော်ရှိတယ်ရှင်းအောင်ပြောရလို့ရှိရင်အာယုံတော်ရတိုက်လိုက်တယ်ဥဒ္ဒရာကြီးမနေ့ကအိမ်ဘ ᱹ ူများတိုးလာအိမ်ဘ ᱹ ူတိုးလာတယ်တိုးတာဘ ᱹ ူတိုးတိုးလာရင်တိုးလာတာဩဩဩဩဟုတ်ပါဟုတ်ပါမမီးတယ်နော်မမီးဘူးကွာမမီးပါဗျာဟုတ်ပါပါမျက်နှာကပြုံးလို့ဗျာမနေ့ကတော့မပြုံးဘူးငေါကြော်လို့မြင်ကြည့်ပါမျက်နှာကန့်နေတာပဲမနေ့ကတော့မပြုံးခဲ့လေကျွန်တော်ကပြုံးလာဟ
ဟုတ်လားစဉ်းစားစဉ်းစားဟောမြုံနေတဲ့ကိလေသာကသူကတတ္တိတဘောရှိတာအထေတဘောမရှိခင်းစရာမင်းစရာပုဂ္ဂိုလ်မြင်လိုက်တော့မှဟောတခါမိတောက်လာဝေဒနာပစ္စယဟမ်အဲ့ဒါမိတောက်လာမိတောက်တဏ္ဏနဲ့ဥပါဒအတူတူပါပဲအကြီးသေးပါသေးဟောလွန်ကျူးတာကကာမဘောဒီလကိလေသာလက်အောက်ကပဲဒီချိန်မှာကဟောဒီချိန်မှာအောက်နေတဲ့အနုပယတတ္တိတဘောနဲ့ကိန်းနေတဲ့ကိလေသာကမီးရမရှိဘူးလားရှိပါဗျာ။ तू ကတတ္တိတဘောဓာရှိတယ် तू ကမတိုက်သေးရင်ဘုရောရန်ကန်နဲ့ဟုတ်လားမိကျစံကောင်းနဲ့မထိရင်တောက်ကိုမတောက်သေးတောက်တတ်တဲ့တတ္တိတော့ तू မှာရှိနေတာ။နှိမ့်တက်လောက်တဲ့အာယုံနဲ့ပြောဝုံးစုထတောက်တာကဒနာဥပါဒ။တောက်ယုံမရှိသေးတယ်။မလွန်ကျူးသေးဘူး။လွန်ကျူးတာကဟောဒီကာမဘဝကြမှာလွန်ကျူးသွားတာ။ဒါဖြင့်ခန္ဓာထဲမှာအနုတ္တိယသဘောနဲ့ကိန်းနေတာကမြုံမိ။အာယုသွားရတိုက်ကိုတိပ္ပံမဲ့လွတ်သွားတဲ့အချိန်မှာတောက်လာတာကဟောကိုယ်တော်ပရိယုဌာဏကိလေသာအဲ့ဒါကိုနိုင်အောင်မထိနိုင်ဝိတိတ်ကမကိလေသာလွန်ကျူးတဲ့ဘောရောက်သွားဟိုဥမာဒီကလေးကိုဟာဘလုံးနဲ့ပြည့်ချက်လိုက်ရမှာဆိုတော့ရိုက်တာမှမဟုတ်ပဲဟန်ပြတယ်ဒါထားကြွားတဲ့ကိလေသာတခါကိုကြောကိုသွားရိုက်လိုက်တာလွန်ကျူးသွားတာကံမြောက်သွားဆရာတော်မိတဲ့ဥမာတိုင်းပေါ့ဗျာဒါကြီးဦးဇင်းတို့ဦးဇင်းတို့တရားဓမ္မကြီးဘဝတန်တရားတလျှောက်လုံးမှာတခြားနယ်ဖို့လုခဲ့တာလားကိလေသာနဲ့ဖို့လုခဲ့တာလားကိလေသာနဲ့ဖို့လုခဲ့တာပါဗျာဘုရားကကိလေသာနဲ့ဖို့လုရင်မင်းတို့ပြင်းမှန်းမယ်กว่าဆင်းရဲမယ်ဉာဏ်နဲ့ဖို့လုမှာမင်းတို့ချမ်းသာမယ်မင်းတို့ကိလေသာပြည့်မြန်းမြင်မယ်ဆိုกว่าတောင်းကြင်ခြင်းနဲ့နိဗ္ဗာန်ကိုရနိုင်တယ်လို့ပရိဝိဇ္ဇာတဏ္ဍာဇာနာတော့ပတ္တတော့နတ္တိကိဉ္စနာတိတိချာချာလာရာကိလေသာပြည့်မြင်ရင်ကတောင်းကြရင်ကိလေနိဗ္ဗာန်ကိုမင်းတို့ရနိုင်ပါလေ။သူမမြင်တဲ့ပြည့်သူသူ့ကိုလက်ကမွေးလို့ရှိရဲ့။ဒီမြုံကြီးကိလေသာထကြွတဲ့ကိလေသာလွန်ကျူးတဲ့ကိလေသာအဲ့ဒီကိလေသာတွေကိုကိုက်ဒါနနဲ့ရှင်းလို့ရတယ်။မရပါဘူး။ပေရာမဟုတ်ဘူးနော်။ရှင်းအောင်လား။သီလနဲ့ရှင်းလို့ရတယ်။မရပါဘူး။သမထနဲ့ရှင်းလို့ရတယ်။မရပါဘူး။ကြည့်ပါလားသူလက်အောင်ရောက်အဝိဇ္ဇာပစ္စယပုံညာပြီးသင်္ခါရဆိုတော့တခါတည်းအဝိဇ္ဇာလည်းဟောသူရောက်နေတာဟုတ်ပုံညာပြီးသင်္ခါရဆိုတော့ဒါနကံသီလကံပါတော့တာဘောဥပဒါကြီးရဲ့အဝိဇ္ဇာပစ္စယအပုံညာပြီးသင်္ခါရဆိုတော့လေအကုသကံမပါဘူးလားပါပါပါဒီအဝိဇ္ဇာပစ္စယအာနိစာပြီးသင်္ခါရဆိုဇန်တမ္တဘိဉ္ဇင်းလေးလည်းမပါဘူးလားပါပါပါကဲကိလေသာစဉ်းစားစဉ်းစားဒါနနဲ့ဆေးလို့လည်းမရဘူးသီလနဲ့ဆေးလို့လည်းမရပါဘူး။သမထနဲ့ဆေးလို့လည်းမရပါဘူး။ကောင်းကင်ကယသိတွေဇန်လျှောတဲ့ပိစာတွေကလူဇတ်တို့ကအများကြီးပဲဗျာ။ဟုတ်တယ်မဟုတ်လား။ဘာနဲ့ဆေးမှရမလဲဆိုတော့ဘုရားသာသနာ့ဘက်မှပေါ်တဲ့ဝိပဿနာမဲ့နဲ့ဆေးမှရမယ်။ဘာနဲ့ဆေးမှရ။ဝိပဿနာမဲ့နဲ့ဆေးရင်ဟောဒီထားကြတဲ့ကိလေသာပေါ်ွက်မရဘူး။ထကြတဲ့ကိလေသာမှမပေါ်ရင်လူကျူးတဲ့ကိလေသာလာခွင့်ရပါမရပါဘူး။ဟောဒီမြုံနေတဲ့အနုတ္တိယကိလေသာကြတော့ဝိပဿနာမခကျုပ်မနိုင်ဘူးညာ။ဒါလောဘုတ်ရားမြင့်နေမှာရ။ဒါလက်တွေ့ပြပါဆိုတော့ဉာဏ်မြင်ပေါ်လာ။ဒါခမည်းတော်ကန္နာနေ့ကွက်တဲ့မရောက်လာရ။မရောက်ပါဘူး။ခံကျွင်းရင်တော့ဒီသေချာကြည့်။နေ့ကွက်တဲ့ခန္ဓာမရောက်လာရ။မရောက်ပါဘူး။ရောက်လာတော့ဥတော်ရင်တော့အကန့်ဝေနာဖြစ်စီစီဖြစ်စီတခုခုပေါ်ဗျာ။ဖြစ်ပြဲမဲလိုက်တဲ့ချင်းဒီထားကြောတဲ့ကိလေသာလာသေးလားမလာပါဘူးဒီကလွန်ကျူးတဲ့ကိလေသာလာသေးလားမလာပါဘူးဖြစ်ပြမက်ကိုက်နေတဲ့အချိန်မှာထားကြောတဲ့ကိလေသာလွန်ကျူးတဲ့ကိလေသာမလာဘူးဖြစ်ပြကကိလေသာအာယုံမဟုတ်ဘဲဉာဏ်ရဲ့အာယုံကိုဖြစ်ပြဆိုတာကိလေသာအာယုံကဉာဏ်ရဲ့အာယုံဒါပေမဲ့ခင်ဗျားတို့ဖြစ်ပြမမြင်လို့ရှိရင်ဟမ်ကိလေသာနဲ့ပေါ်လို့နေတာမှန်ပါဗျာဖြစ်ပြမြင်တဲ့အချိန်မှာခင်ဗျားတို့ဟောထားကြောတဲ့ကိလေသာလွန်ကျူးမဲ့ကိလေသာပေါ်ွက်မရမဟုတ်သူ့အယုံကဖြစ်ပြနေနေတာဘယ်ကလာပြီးဟုတ်လားအကွက်တော်ပြောလို့တာရတဲ့တဏ္ဍာပေါ်ွက်ရပါမရပါဘူးမရဘူးကျွဲလန်းတဲ့ဥပါဒါမောမရဘူးအာထုတ်တဲ့ကာမဘဝောမရဘူးမရ gain ဒါဖြင့်ဒီဝိနည်းကမြုံနေတဲ့ကိလေသာကြတော့ဝိပဿနာမဲ့ကင်၅ပါးကနိုင်ရဲ့မနိုင်ဘူးမနိုင်ဘူးဒါသူစကားနဲ့သူလန်းဘာဖြစ်ဥပ္ပဉ္ဉံတော်ကြီးနဲ့ဟောခဲ့တာရောအမွေစိရတဲ့ဘုဂုတ်ဆရာတော်ဘုရားကြီးကတည်တည်တဲ့ချာချာရှင်းတာတာကို
အကွက်ကြထောက်ရှင်းနေတယ်နော်မှန်ပါဗျာအဲ့အဲ့လိုကျူးစားနေရင်ငါးပါးရင်ဘယ်နှပါးဖြစ်ရှင်းပါးဖြစ်လို့ရှင်ဒီထက်မှာအောင်းနေတဲ့လူတရားတတ္တိဘောနဲ့ဂိမ့်တဲ့ကိလေသာမရှိဘူးလားရှိမှန်ပါဗျာအဲ့ဒီအလူတရားကိလေသာတတ်လိုက်တော့အကျူးပြီးဝိပါကဝဖြစ်တဲ့ဖြစ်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 ဆိုတဲ့တရားကြီးကညောင်းအောင်မှမချုပ်ဘူးလားချုပ်ပါပါဘုရားချုပ်ခြင်းလို့ချုပ်တာလားတဲ့ဒီကလောကုတ္တရာမြတ်ကအနုတ္တရာကိလေသာတတ်လို့ချုပ်တာလားဟုတ်ပါပါဘုရားဒီဝိပါကဝဆိုတဲ့ဖြစ်ပျက်ကိုကျေစုပြုတာကအနုတ္တရာကိလေသာဟုတ်ပါပါဒီအနုတ္တရာကိလေသာလည်းတတ်လိုက်ပါရောတခါတည်းဖြစ်ပျက်ဆိုတဲ့ဝိပါကဝကြီးညောင်းအောင်မချုပ်ဘူးလားချုပ်တာဟုတ်ပါပါအဲ့ချုပ်သွားတဲ့နေရာတခြားလားနိဗ္ဗာန်နိဗ္ဗာန်ဟောမြင်တာတခြားလားမဉ္ဇဉ်မဉ္ဇဉ်ဒါလောကုတ္တရာမေမှန်ပါပါစဉ်းစားပါလက်တွေ့နိဗ္ဗာန်မြင်ပုံဒါပြိဿသမုပ္ပါဒ်နဲ့အကွက်ကြံပြလိုက်တော့မှဩဝိပဿနာမဲ့ဆိုတော့ဝတ်တဲ့နာပဲမြင်နေပါမှန်ပါပြင်းလိုက်ပြင်းလိုက်မွေးလိုက်သေးလိုက်ဒီနာပေါ်လိုက်ဒီဘောဝင်လိုက်ဒါပဲသူမြင်เสียရှိတယ်ဒီပြင်အာရုံသူမြင်နိုင်တယ်လောကုတ္တရာမြင်ကြတော့ဖြစ်ပြမြင်ပါလားဖြစ်ပြမရှိတဲ့သဘောမြင်ရပါလားဖြစ်ပြမရှိတဲ့သဘောမြင်ရပါလားဘယ်နှစ်ကြောင့်ဖြစ်ပြမရှိတာလဲဆိုတော့ဖြစ်ပြကိုကြီးကြီးပြုထားတဲ့အနုတ္တရာကိလေသာဟောဒီလောကုတ္တရာမြတ်ကမက်ကဗိညာသကိဉ္စာဆိုတဲ့လောကုတ္တရာမြတ်ကတတ်လိုက်တယ်ဟောအကျိုးပြီးဝိပါကဝကြီးညောင်းအောင်မှသူဟာဖြစ်ပြတည်းမရှိဘူးဖြစ်ပြတည်းမရှိဘူးတကယ်ခီးရောက်တဲ့ယောဂီများမမြင်ဘူးလားမြင်ပါဘူးအဲ့ဒါအနုတ္တရာကိလေသာသိလို့ပါပါဗျာဝိပါကဝကျွတ်အဲ့ဒါကုမသိခင်မြင်ရတာကပဥပါဒိတိတာနိဗ္ဗာန်မှန်ပါဗျာဒီခန္ဓာရဲ့အဆုံးမှာကုရှိနေတဲ့ကိုရထားတဲ့ခန္ဓာဖြစ်ပြရဲ့အဆုံးမှာတခြားတွေ့မှလားနိဗ္ဗာန်တွေ့မှာနိဗ္ဗာန်ဒါပေမဲ့နိဗ္ဗာန်နာမေကသာအာရမဏပစ္စေနာပစ္စယောဆိုတာအခုရှူရင်းပွားရင်၅ပါးကနေ၈ပါးဖြစ်ပြီးမြင်တဲ့နိဗ္ဗာန်ကိုဆိုလို့ဒီမှန်ပါအဲ့ဒီနိဗ္ဗာန်ကိုစာလူပြောတော့ပဥပါဒိတိတာနိဗ္ဗာန်ခိုင်မလေးတန်ရသွားလို့ဟောအနုတ္တရာကိလေသာတဏ္ဏလဲချုပ်တယ်ဆိုရင်နောက်ဟောဒီကတဏ္ဏဥပါဒံကံချုပ်တော့ဘယ်ဇာတိပေါ်သေးလဲပေါ်တော့ပါဗျာအဲအဲ့ဒါကျတော့အနုပါဒိတိတာနိဗ္ဗာန်ခန္ဓာဇာတိသွားလို့နိဗ္ဗာန်သဘောရောက်သွားတာကိုပြောတယ်ပါပါဥသောတပ္ပတိမေနဲ့ဆိုင်တာဥဒ္ဓါကြီးလို့ရတဲ့သောတပ္ပတိရအောင်ကျူးစားနေတော့သောတပ္ပတိနဲ့ပြောမယ်ဆိုရင်ဒိဋ္ဌိဒိဋ္ဌုပါဒာဒိဋ္ဌိဥချုပ်တဲ့ကံကျွတ်သွားတယ်ဟောဒီမှာအပေလေးပါးဇာတိရှိသေးလားမရှိပါဘူးဒါဖြင့်သောတပတ္တိနဲ့ရသွားရင်အပေလေးပါးဝတ်ကျွတ်မကျွတ်ပါဘူးဒရာဂမိနဲ့ရလဲတခုနည်းတူပါဘူးအနာဂမိနဲ့ရရင်ကာမဘုံအကျူးပြီးအကျူးပြီးမဲ့ဝိပါကဝတ်မကျွတ်ဘူးလားကျွတ်ပါဘူးဒီကာမတုတိခွန်ပုံစံလူကြီးနတ်ကြီး၆တန်းအနာဂံတို့ကပြန်ပြီးတော့ဟောလားဒီနေရာမှာပြိတ္တိအကျူးပြီးမပေါ်နိုင်ဘူးသုတ်တဝါဒဆိုတဲ့ဇမပြည်သက်ပြီးအကျူးပြီးပေါ်ရယန္တာကြတော့မှလုံးလုံးဟုတ်လားဝိပါကဝွကျွတ်သွားတဲ့အနုပါရိတ္တနိဗ္ဗာန်သဘောရောက်ပြီ။အမှန်ပါဗျာ။ဒါအမတန်တော့နဲ့တဘောဗျာ။အလုံးလို့ရင်ဒီခီးအထိရောက်နိုင်တယ်ဆိုတာရှင်းအောင်မြင်အောင်ကျေးဇူးပြုတယ်လို့ဆုံးဖြတ်ပါ။အမှန်ပါဗျာ။အဲတချို့တချို့ဟာဟိုရှိတုန်းကပေါ့ဗျာ။တရားထိုင်နေတာမင်းတို့တရားထိုင်တာဘာဖြစ်လို့ထိုင်တာလဲဆိုတော့သိတဲ့ပုဂ္ဂိုလ်ကဟိုကိလေသာပြတ်တတ်တဲ့အလုံးလုံးနေတာ။အမှန်ကိလေသာဆိုတာအမြင်ရှိတာ။လေမပညာရှိကြီးတွေလို့လောက်မိတာတော့ကိလေသာအမြဲရှိတယ်ဆိုတော့ဟာကိလေသာအမြဲကိလေသာဘယ်နှမျိုးရှိတယ်ဆိုတော့ဟာမြုံနေတဲ့ကိလေသာတမျိုးထားကြွတဲ့ကိလေသာတမျိုးလွန်ကျူးတဲ့ကိလေသာတမျိုးဒီထားကြွတဲ့ကိလေသာလွန်ကျူးတဲ့ကိလေသာကဝိပဿနာနဲ့မကိရင်ဝေဒနာပစ္စယဒနာပစ္စယဥပါရဏပစ္စယဓမ္မနည်းမှာဓမ္မနည်းတာအတိုင်းနဲ့မဲ့နဲ့တားရင်ဒါမတားရင်သူကသူထုံးစံနိုင်သွားမှာဒီကမဲ့နဲ့လည်းတားလိုက်ရောဝေဒနာနည်းရောတာဟောဒနာနည်းရောဆိုဥပါရဏနည်းရောကာမဘဝနည်းရောဆိုတော့ကိုယ့်ဘက်ဇာတိဆိုတဲ့ဝိပါကဘဝမကျူလာကျွတ်ဒါရင်ခင်ဗျားတို့ကဲတင်ပဲတရားပဲတရားဥပါရဏမဲ့တရားမဲ့တရားရှင်းအောင်ပြောတော့ကဲဒီမဲ့တရားပဲတရားအကြီးကြီးကတော့ငါတို့ဝိပဿနာမဲ့ပဲလောကုတ္တရာမဲ့ကတော့ဝိပဿနာမဲ့ကအနန္တရပစ္စည်းလောကုတ္တရာမဲ့ကအနန္တရပစ္စည်းရဲ့ပစ္စုပန်ပဋ္ဌာန်းပါဠိတော်များလာအချမ်းမရှိပါဘူးကွာတဲ့ဝိပဿနာမဲ့တာအကြောင်းပြည့်စုံလောကုတ္တရာမဲ့ရပါလေဆိုတော့ဥဒ္ဓါကြီးကျူးစားမှာဗာမဲ့ကျူးစားမှန်တာမှန်တာတေအောင်မှန်တာမှန်ပါဗျာလောကုတ္တရာမေကခမရဘယ်ဘွားကလေးပေါ်တော်မူပဲဥဒ္ဒါကြီးရမှန်ပါဗျာဝိပါဒနာမဲ့ရှင်းမှာလောကုတ္တရာမေကပေါ်မှာမှန်ပါဗျာအခုတော့ခမရတို့ကဝိပါဒနာမဲ့ဆိုတော့တောင်းယူလို့ရတာလားထွန်းကြည့်လုံးမှရတာလားလုံးမှရပါဗျာ
ဒါဖြင့်ဇေယျမြေနိဗ္ဗာန်တောင်းတဲ့လူများတွေအသာလေးပြုတ်ပြီးနောက်ပြန်ဆုံးခဲ့။ဟောမရနိုင်တာသူလုံးပြီလားကို။ဟမ်။နိဗ္ဗာန်တောင်းလို့မရတယ်။တို့ယူပါရတာဝိပဿနာမြတ်ကမှလောကုတ္တရာမြေဂျေဇုပြုမယ်ဆိုတော့ဝိပဿနာမြတ်မှာမလိုဘဲနဲ့လောကုတ္တရာမြေရနိုင်ပါ။ရနိုင်ပါဗျာ။ရှင်းလို့ရှင်းရင်ရှင်းပါဘူး။အမတန်နဲ့နေတယ်နော်။ခဏလေးတနည်းပြောအောင်သေချာကြည့်။အလွန်ကြာကြည့်။ဒါဥစဉ်တို့မဟုတ်တရားဟောနေတာကိုအနှစ်စင်းလောက်ရှိနေပါပြီ။တူတူနဲ့ကူဒီကာမဘဝချမ်းမွန်လေးကိုတူတူနဲ့မပေါ်ဘူး။85ခုနှစ်ကာမကိုသင်္နန်းတဲ့ပုဂ္ဂိုလ်ကြီးသူတို့ပြည့်ရတိဘက်ကပြည့်စုံတဲ့ပုဂ္ဂိုလ်ကြီးကမီးတော့ကြမ်းရတာဘူး။ဘယ်လိုလဲဒီကာမဘဝ။ဘုပါဠိတော်မှာကဘဝပဲပါတာ။ဥပါရဏပစ္စယဘောဘဝပစ္စယဇာတိဒီမှာကာမဘဝလေအပြည့်ရလေမဝိုင်းဘူးတခြားလောက်ထားဒီဘက်ကသင်္ခါရကြတော့အပြည့်မဝိုင်းဘူးလားဝိုင်းပါပါဒါဖြင့်သင်္ခါရကဤကံကျူးပြီးပါပါဗားရဲ့လားဤကံကျူးပြီးဒီကာမဘဝကအနေကံကာမဘဝကအနေကံအနေကံသူကတော့ခန္ဓာနဲ့ပြိဆာပါပါသူကညာနဲ့ဆိုင်ရွတ်သွားပါပါဟောဟောရှင်းအောင်လို့ရှင်းအောင်လို့ဒါနည်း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 တလုံးတလုံးတူပြောရတာခင်ဗျားတို့အများများပြေးလို့မဖြစ်ဘူးများများပြေးလို့ရှိရင်ခင်ဗျားတို့ထိုးလဲမှလည်းစိုးရသေးတယ်ဥစ္စာကြီးရမှန်ပါဗျာသင်္ခါရကဤကံကျူးပြရမယ်ခုအဝိဇ္ဇာပစ္စယသင်္ခါရကြောင့်ဥစ္စာကြီးခန္ဓာ၅ပါးမရဘူးလားရပါဗျာဒါဤကံကျူးပြမှန်ပါဘုရားတောင်ဆောင်လို့မရဝိတ္တဆန္ဒပါအကုန်ခံရတယ်ဘုံတော်အနန္တကံတော်အနန္တတကူတော်အနန္တဆိုတဲ့ကိုရောကြီးဟာဤတားပါလားလို့ညာဘူးအတူတူပြီးခန္ဓာရှိဇိသမဏကမတရားဆိုဆိုလေဒီဝရကကြောင်မောင်းဆင်ချမယ်ကြီးမတော်ပြိသိမ့်တရားမယ်ကုရောကြီးပလဲလဲတော့ကြွားပြီးတော့ဘဝကရမယ်ဘာလို့ဆိုလို့သူဒါကြောင့်ဝိအမြင်မင်းသိတာညာအတိတ်ပဲကြတော့မရှိဘူးဟမ်အတိတ်ပဲကြတော့ဥထုံးရုံတော့ရှင်းရမရှိဘူးညာဒီကြည့်လီဘူးကောရတဲ့ခန္ဓာ၅ပါးကခင်ဗျားတို့ဟုတ်လားကိုရုံမြတ်ကြီးလည်းခန္ဓာမရှိဘူးလားရှိပါဘူးသတ္တိကိတ္တဉာဏ်မကိမ့်ဘူးလားကိမ့်ပါဘူးသို့သောဝတ္တဆဏပါဒသူရှောင်လို့ရတယ်မရပါဘူးရှင်မောကလံများဝိဇ္ဇာဏပြတ္တဉာဏ်ချီညိုးနဲ့ချီမနဲ့ညှိနေဥဒိဋ္ဌိစကဲ့သို့လျော်လုံးနေတဲ့ပုဂ္ဂိုလ်ကြီးအကျိုးပေးကိုနှောင့်ပြောလို့ပဲဟမ်ခန္ဓာရှိနေတော့ကိုသံဃာရရပြိဋိဘဝဥစ္စာဝတ္တော်လားဝတ္တော်လိုက်ဒါကြောင့်ဝိမြင်ငရေအပဆိုတာကသောတပ္ပတိမေရရင်ခွန်မှာကိုင်းဆမ်းမြင်လို့ခွန်ကောင်းလို့ကိုင်းအပယ်လေးပါခန္ဓာနဲ့ပြည့်စပ်ဆရာရှိပြီလားဟင်းကိုယ်နှောင်းပြောဆိုပဲသာမဉ္ဇဉ်တဉာဏ်ရတဲ့ကိုတော်ကြီးခန္ဓာတော်ဝတ္တဆေနပါခါးလေးကိုတကိုးရဤဤတည်းရတဲ့ရှင်မောကလန်ကြီးလေကိုသားငားရရိုက်တာရှင်သာရိပုတ္တရာတွေးမူအာနာရှုံးပြခန္ဓာနဲ့ပြည့်စပ်ဟမ်ခင်ဗျားတို့ဦးစင်းတို့ဦးစင်းတို့တရားဓမ္မတွေကိုတန်မြင်ညတော့ဗျာဘာပြောကောင်းဟမ်အဲ့ဒီဝိသိနေရတဲ့နေရာနဲ့ဝိจุတ်တဲ့နေရာဥဋ္ဌာကြီးဘယ်နေရာပြောဝိจุတ်တဲ့နေရာရိုးရိုးပြောညနေပြမိုးတွေချင်းကြီးတုတ်တုတ်မဟောရဲဘူးခင်ဗျားအနာကနေရောရိုးရိုးပြောဝိจุတ်တဲ့နေရာပြောဘုန်းကြီးနာကပ္ပိယလုပ်နေပါလားဒီကြတော့နေနိုင်ရဲ့မနေနိုင်ပါဘာဖြစ်လို့ဝုจุတ်တယ်များပြောတယ်ပြောရတာစကားလှအောင်သုံးသုံးနေတာအလုံးမှမလုံးပဲလေစဉ်းစားတာအလွန်ရင်းနေတယ်ကို့အမိပါလို့သဘောထားပြီးတော့ဂျေဇုပြုနေတာအားလုံးတော့ပါပါဗျာအားလုံးနာမည်တွေခေါ်ရင်နာမည်နဲ့ကိုတဏှာကြီးပြည့်အောင်ခေါ်ဖို့မလွယ်ဘူးတချို့ကပြောရဲဟိုဒီကနေပြီးထွက်သွားတယ်ဘလို့ခကြီးတွေပါလို့ထွက်သွားတယ်ဟိုတလုံးကပဲသာစီဘူးဦးဇင်းတို့ရန်ကုန်ဇန်နဝါရီကိုသိညာတင်ပြပါသွားတော့ညောင်ဦးကလေးညာဘုကင်းလုပ်ပြီးသားသူနဲ့ flight cancel ဆိုတာ6ရောက်မှကြာ6ရောက်မှကြာတော့6ကအဖွဲ့ကလူတွေအရှင်ပြားဘာမှဝန်မယူပါနဲ့ဒီကြည့်တို့သာစီရအောင်လိုက်ပုံမယ်မန္တလေးလက်မှတ်ရအောင်လုပ်ပြီးမယ်အပရရလည်းရမရရင်လည်းကိုတို့အကျိုးပေးတိုင်းယူရမ်းကရှိပေါ့ဆိုတော့ဘယ်လူပြေပြွားထိုင်လိုက်ရပြီးတာပဲရစီစင်းပြီးသားလားဖလိုက်ကန်ဆယ်ဆိုတော့ဘယ်သွားလို့ရလဲမရပါဘူးငါးရက်နေမှထွက်လာတာဟုတ်
မတိကြပေါ့ဘူးငါနေညနေလေးများစီညဟူရောက်ဩရာပိမနဲ့ဩအမဲအကွက်ကချတာတော့ကြဟို flight cancel ဆိုတော့အကုန်ပြေးရဒီတော့ဒါငါရဲ့နေ့6ကအရှင်ပြန်လမ်းဆုံးကရင်အရှင်မပြူဒီကျမှာဆုံးစားပြီးမှပို့ညမှာရှိရမှာဟေးဟုတ်ပါဖြစ်အဲရောက်သားစီရောက်တော့လက်မကအပားကမရဘူးယူယူတန်းတော့နှခုံမရဘူးတခုံပဲရမှာကိုတော့ဖြစ်ပါလေပြီးဆန်းချူကပ်ပြရလည်းတယောက်မှမပါဘူးဒီလိုလိုလိုက်ပေါ်ရမလားတဲ့သားစီကမျိုးနေဘူးဥဆုံးမြင်လားအာနေစီတခါကြီးတခါကြီးလုံးတယ်တခါကြီးလုံးတယ်လို့ကိစ္စမရှိဘူးဆိုတော့ဒီတင်းမှာလက်မှတ်မဲ့စီးတဲ့လူတွေကကြားတဲ့ခေါင်းထုတ်ပြီးအိတ်လိုက်တာပြီးရောခြေတော့အောက်ချလို့ရအော်တော်တော်ကြီးတွေဝက်ပါလားတရားနှလုံးသွင်းရတာပေါ့ဘက်နဲ့ကြောင်ညနဲ့ကြောင်သွားလို့ရံပြည့်ကိုခါပါဟောဝက်တဲ့နေတာဝက်တဲ့နေတာဘယ်တော့ကြောက်စရာကောင်းဟိုခုံးပေါ်မှာလीအောက်ချရင်လည်းပြင်းပြီးတက္ကမကဘုံညာဘုရောအဲ့ဒီလိုနဲ့ပဲမနဲ့ဟိုရံဝင်ရောက်သွားတာဟောအကျိုးပေးရတော့အဲ့ဒီမှာသာပြီမှာယထာစောင့်နေခြင်းပေါ်နီးဂလိမာလေးနှစ်ယောက်သုံးယောက်ကလာကြအရှင်ဘုရားပေးကြွမလို့ကိုယ်လည်းမသိဘူးသူတို့ဟာတည်တည်ကြာကြာလေးလေးစားစားထိုင်တာငါရံဝင်သွားမလို့ဒီတော်မှာတော့မသိဘူးလားဤအဲ့ဒါခက်တာလေပွဲကြတယ်လို့ပွဲကြည့်တယ်လို့တတိတော်မှမသိဘူးလားဆိုတော့မသိဘူးပြောရမှလည်းအခက်သိတယ်ပြောရလည်းလင်ညာရောက်တွေ့တဲ့နေရာနဲ့အဲ့လူကြီးမေးဖိမမိလည်းနာမည်အကုန်တခါလေဥထုံးအောင်နာမည်ကဥပဒါတောင်ကြီးကဥပဒါကြီးနာမည်ဘ누구လိုဥထုံးအောင်လားဘ누구လိုဘ누구လိုတခါခါကြောင့်ဥတန်တရားပေါ်တယ်ဘောဆိုတော့ဟိုဟိုလွိုက်ကောင်းကလေဥခိုင်ခန့်လားဟုတ်တယ်မဟုတ်လားဥခန့်ခန့်အခုမှဆမ်းမြန်သရမမပြီငါမဒုက္ခရောက်ဥမြောင်းမြားကတကကြီးကဥခိုင်ခန့်ဒီကဥခန့်ခိုင်ဒီလိုသူတွေချင်းကိုမှားမှနေတယ်မြောင်းမြားရောက်ရင်တကကြီးဥခိုင်ခန့်ကိုဥခန့်ခိုင်အခေါ်လို့ကဒီကြတော့ဥခိုင်ခန့်ခေါ်လို့ကဖြစ်ဖို့ဖြစ်ဖို့ကြောင်းမြန်ဖြစ်အဲ့ရောတခါကြီးဥထုံးအောင်လေနာမည်တလုံးနဲ့ခေါ်ယူကောင်းတယ်တောက်ပါဘယ်လိုခေါ်မလဲဘယ်လားဘိုးဘိုးအောင်ပဲနာမည်မှတ်လိုက်တော့ကောင်းတယ်အဲ့ဒါပွဲတွေဟေးဟုတ်ပြီပွဲတွေအဲ့ရောဦးဇင်းတို့တခါတော့ပါလीကိလေသာဝိဒီမှာကြည့် तू อ่ะวิภากဝေจูပြီးရတာတော့ဘုဒ္ဓဆန်ပါဘုရားရှောင်လို့မရဘူးမရဘူးရှင်ဘုက္ကလန်ကြီးလည်းရှောင်လို့မရဘူးတကူအရာဣတရရတယ်ဒီကမ္မဝိကြတော့တဲ့ဒီကမဲလေးတန်ရရင်ဒီကမ္မဝိကဒီဘက်အကျိုးပြီးวิภากဝေပေါ်သေးတယ်ဒါကြောင့် तू အနေကမဲ့နဲ့တတ်နေ तू อ่ะအနေကဘယ်လိုပြီးမဲ့နဲ့တတ်ပြီးမဲ့ဒီသင်္ကာရကတော့အကျိုးပြီးခံရမှာပဲဒါကြောင့် तू ဧကံ तू อ่ะအနေကတနည်းမလေးတံကြသွားပြီအာထုတ်တဲ့ပုဂ္ဂိုလ်များကတကယ်ကျူးစားလို့အာထုတ်လိုက်တော့ဒီတဏမချုပ်ဘူးလားချုပ်ပါတယ်ဥပါဒံရောချုပ်ပါတယ်ကာမဘဝရောချုပ်ပါတယ်သို့သောအဲ့ဒီပုဂ္ဂိုလ်ကြီးကံမလုပ်ဘူးလားလုပ်ချုပ်ပါတယ်ရှင်ဟုတ်လားဘုရားရှင်ကိုရုံးမြတ်ကြီးကရှင်မကတ္တပကိုသင်္ကန်းကြီးလုပ်ရှင်မကတ္တပကလည်းဘုရားကိုသင်္ကန်းကြီးပြန်ကိုကုသိုလ်တော့မလုပ်ဘူးလားလုပ်တရားဟောတယ်ဆိုတော့လည်းကုသိုလ်ပဲဟုတ်တယ်မဟုတ်သူတို့ပြုတဲ့ကုသိုလ်ဒီကြောက်ပြာကိုစိုက်တဲ့မျိုးစေ့ဘူးအပင်မပေါက်တော့ကာမဘဝမဖြစ်ဘူးကာမပဲဖြစ်တယ်ကာမဘဝဆိုဇာတိကာမဆိုရင်ဟိုဘက်ဇာတိပြိတ္တိကျိုးမပေးနိုင်ဘူးဟောဒါချမ်းသာတာချမ်းသာတာဟောဆရာတော်ဘုရားရဲ့ဉာဏ်တော်ကလူတွေဘလို့ရှင်းအောင်ဟောပြီးမယ်ရှင်းအောင်ဟောလို့ရုပ်ပြီးဖြည့်ပြည့်ပြီးလို့ခဲ့ဥဒေါံတေချာမမှန်ပါရဲ့ဒီမှာကြည့်မလေးတံရတဲ့ပုဂ္ဂိုလ်ကကုသိုလ်တော့မလုပ်ဘူးလားလို့သူတို့တဏှာချုပ်ပြီးသားပဲဥပါဒဏ်ချုပ်ပြီးသားသို့တော်သူကုသိုလ်တော့မလုပ်ဘူးလားလို့လုပ်တော့ကုသိုလ်ဆိုတာကရိယာလေကာမပြုကံများမှတ်တယ်တောက်ပြပေါ်စိုက်တဲ့မျိုးစိ
မြေလည်းရှိရေလည်းရှိတော့ဒီပင်ဒီမျိုးစီအပင်ပေါက်ပါ့မဟုတ်ပါဘူးဒါဖြင့်ကရိယာကာမကရိယာပြုကံများမှတ်တယ်ဦးစင်းလို့နဲ့တော့ဦးစင်းတို့တရားဓမ္မတရားတော့မဆိုင်လိုက်ပဲဗျာပေါက်ပါမဟုတ်ဘူးလို့ဆိုတော့ကျုပ်တို့ကကိလေသာရှိတာကိုကိလေသာကရှိတော့စိုက်လိုက်တဲ့မျိုးစီတိုင်းဟောကာမဘဝဖြစ်ရင်ကာမဘဝဖြစ်เสียဒါမြည်နဲ့ရည်နဲ့တွေ့သွားရင်ကာမဘဝဟိုကြောက်ပြဘောစိုက်တဲ့မျိုးစီရကာမကရိယာနဲ့သူအကျိုးမပြီးတော့ပြုကံများမတ်တယ်ယန္တာပုဂ္ဂိုလ်ကြီးတွေနောက်အကျိုးပြီးเสียရှိသေးလားအေးဒါကြောင့်ကာမပုထုရှင်ကတော့ကာမဘဝတောတာပါနဲ့ဒီတိုင်းပဲနော်နောက်ပရိသတိအကျိုးပြီးဖြစ်နိုင်လို့ရှိရင်ကာမဘဝနောက်ပရိသတိအကျိုးပြီးမပေါ်ရင်ကာမဘဝမဖြစ်တော့ကရိယာများပြုကံများမတ်တယ်အေးသူတို့ကြောက်ပြဖို့စိုက်တဲ့မျိုးစီလူအပင်မပေါက်တော့ညီလည်းမတွေ့ညီလည်းမတွေ့ဥဒ္ဒါကြီးအပင်ပေါက်ပါလားပေါက်ပါဗျာညီနဲ့ညီတဲ့တွေ့လိုက်ရင်တော့ဒီပင်ကမပေါက်ဘူးလားပေါက်ပါဗျာဒါဖြင့်ကာမနဲ့ကာမဘဝဒါအပြည့်မွိုင်းတာဒီအနိကံလည်းပြောနိုင်တယ်ညာနာကြီးများကုသိုလ်ပြုတော့လေကာမသာဖြစ်ကာမဘဝမဖြစ်တဲ့ဟိုပဲပြိတ္တိအကျိုးကြီးမပေါ်ဘူးဒီပစ္စုပန်မှာသူတို့ပြုကံများမတ်တကရိယာလည်းရှိမြည်လည်းမတွေ့ရည်လည်းမတွေ့တဲ့အတွက်အပင်မပေါက်တော့ဘူး။မှန်ပါဘူး။ခွန်မရှင်းရလား။မှန်ပါဘူး။အေးဒါဖြင့်သင်္ခါရကဤကံကျူးပြီးတယ်။မှန်ပါဘူး။နော်ကာမဘဝကအနိစ္စတာ။ဤကံဆိုတာကအခုဘုရားကိုယ်တော်မြတ်ကြီးဒီအဝိဇ္ဇာသင်္ခါရကြောင့်သူလည်းခန္ဓာမရဘူးလား။မရပါဘူး။ကဲဝတ္တော်72ပါးမခံဘူး။မှန်ပါဘူး။အာရှင်ပြဘုံတော်အနန္တကံတော်အနန္တတကူတော်အနန္တနဲ့တားပါလား။မရဘူး။ဒီအကျိုးပေးခန္ဓာရှောင်လို့မလို့ဘူးတဲ့။ဟုတ်လားကြည့်ချင်းရောစေတီးအဆောင်နေတဲ့ကိုလိုကြီးဝန်းတော်လာတော့ကြည့်ပြီတတ်နေသေးလားကြီးတော်အနန္တတွဲပါဦးကွာလူကိုပြောရတာငါများတို့ပြောတယ်အများကပြောတယ်မင်္ဂဘာအောင်တယ်လို့မပြောဘူးလားအမှပြိဋိဘံစံပြီးမှအကုန်အောင်လားပြိဋိဘံမစံဘူးမအောင်သေးဘူးလားဘုဂုဆရာတော်ဘုရားကြီးထူးထူးတွန်းတွန်းပြောသွားလို့နော်ခန္ဓာမှာမအောင်လို့ကိုလိုကြီးဆုံးခံပြေးရတယ်นิสุมันมาอ๋องลูกโกรอจิเอ็งเน็งจิเอ็งเน็งจิอยู่จังมาปริฏิบันซานอ่ะปริฏิบันซานปีมาอ๋องนา5บาตะลงเทวพุทธามากิเลสามาอ๋องเนี่ยพระโพธิวินเนี่ยสวยขึ้นมาลงมาเลยอ่ะตื้อขันธ์มานิสุมันมาอ๋องลูกโกรอจิอีกไกลดีขันธ์มามาอ๋องลูกวุฒโธ12บาแล้วคันเลยซ้นคันพี่แล้วเลยด้วยอ่ะဘုံကွနော်ပြောလို့ပြည့်စုံမှာမအောင်လို့ကိုတော်ကြီးအင်းအင်းမြေမျိုးကြမှာပြိဋိဘံစံရတဲ့ကိစ္စရှိမရှိအဲပြိဋိဘံစံပြီးမှငါးပါးလုံးအောင်တာတို့တော့ဆောင်းပြီးဟောလို့ရှိရင်လေဖြစ်နိုင်တယ်လို့ယူပါပါပါနော်ဒါဆောင်းဟောတာတက်ရိုက်ကတော့ဖြင့်ပြိဋိဘံစံပြီးမှအကုန်အောင်တယ်လို့ယူပါပါအဲဒီလူရင်းပိုင်လေးတွေကြတဲ့ဆရာတော်ကထိုးထိုးထွန်းထွန်းပြောခဲ့တာနော်ပါပါဒါဖြင့်ခမရတို့ရတဲ့ကန္နာဟာကိလေသာဝိကာမဝကတည်ထောင်တာပေါ့ဒါဖြင့်အကျိုးပြုဝိပါကဝိဝတ်တင်နေတဲ့ခန္ဓာကြီးอ่ะဟုတ်လားအင်းကမဆုံးမဝတ်တင်တာမဟုတ်ဘူးเนาะမှန်ပါဗျာဟိုတချို့ကထင်နေတာဟုတ်လားဟိုချိန်တော့ကြီးနေသွားပြီခြေတော့မရှိမှအာတော်တော်ကြီးတယ်ဝတ်ပဲဟုတ်လားဒီလိုထင်နေမဟုတ်ဘူးညာခန္ဓာရရင်ဝတ်တင်တာပဲမှန်ပါဗျာခန္ဓာရရင်တခြားလားဝတ်တင်တာဝတ်ဆိုတာလုံးချင်းဝိုင်းချင်းလေဝတ္တန္တရာကလုံးချင်းဝိုင်းချင်းဟုတ်လားဘာတွေလုံးလဲခံနေလို့ဒုက္ခတွေလုံးလဲခံနေထိုင်းနေလဲဥဒ္ဒါကြီးဒုက္ခနေပဲညံ့နေလဲဒုက္ခသွားနေလဲဒုက္ခလျှောက်နေလဲဒုက္ခဩဒုက္ခနဲ့ဒုက္ခပဲရှိတာအဲ့ဒါကိုဘုရားလက်ထက်ကဘုရားကိုရောမြတ်ကြီးညာပြုပြီးဆုံးအောင်ဝင်တော့အဝတ်ဝတ်တဲ့အစီလကတပါကဘုရားနဲ့တွေ့တဲ့အခါကျတော့ရှင်ကြီးကတော့မှာပု္ပ္ပာလေးတစ်ခုမေးစမ်းပြစီမများပါဘူးလို့တောင်းပါနဲ့။ကွာမြူတဲ့ရွာထဲမှာသင်္ကန်းယူနေတဲ့ဆုံးခံလုံးကွာ။ဆိုတော့ဘုရားကပေးလိုက်။ပရမတိပေးလိုက်တော့။ဟိုတပြားတော့ကိုတော်ကြီးကြွားသွားလို့ကိုတော့ကလိုက်တာလေ။အရှင်ပြန်တိတ်နေများပါဘူး။ဘုရားဒီပု္ပ္ပာလေးကတိတ်နေများပါဘူး။မေးခွန်းပြပါဆိုတော့ဘုရားကမေးခွန်းပြ။ဘာဖြစ်လို့လဲဆိုတော့ညံမရင်သေးတဲ့အချိန်ဆိုင်တို့ကြမေးလိုက်ရတာလွယ်လွယ်ကူကူဆိုတော့လေအဖြေပေးလိုက်တော့လေပေါ်ပေါ်ဆာဆာယူမာစိုးလို့ကိုတော်ကြီးကပေးနေနောက်တပြက်လောက်သွားတော့လိုက်တာပဲဒီအဝတ်မွတ်တဲ့ဒိဋ္ဌိရ
အဝိဝတ်တဲ့ဒိဋ္ဌိကယဟန္တာဖြစ်ဦးမေးဟောဒီကအဝိဝတ်တဲ့ဒိဋ္ဌိကြီးကမင်းတို့မေးမမေးတယ်လို့ပဲဗျာဟမ်အဝိဝတ်တဲ့အစီလကတ္တဝဒိဋ္ဌိကယဟန္တာဖြစ်မေးဒီကအဝိဝတ်တဲ့ဒိဋ္ဌိကြီးကဟမ်အရှော့တော့မပြီးဘူးကအနိုင်ရအောင်ပြောလိုက်တာပြောတဲ့အတိုင်းဖြစ်အောင်ကျူစာပါ။ပြောတာကပြောပြီးတော့အဲ့ဒီကတော့ဘယ်ကလာရမှာ။ရှင်းကိုရှင်းရတာ။တင်းကြီးကြီးများလို့ဆရာတော်ဥပမာပြန်ညာကမရင်သေးလို့စောင့်တယ်။တင်းကြီးကြီးကပထမကျူခါစားပဲပျော်မိမှမတမ်းဘူး။ဒီအချိန်ကျရင်အကုန်ပြက်စီးသွားမှာ။တကယ့်ကိုကျွံပြီးတမ်းလာပြီဆိုမှချလိုက်တယ်လား။တင်းကြီးခဲလေးကြီးပုံလေးကြီးပေါ်လာတာ။ဒီမှလည်းညာကမရင်သေးတာကြောင့်အိန္ဒြေမရင်ကိုယ်တော်ကြီးကအိန္ဒြိယဗရောပရိယတိညာဆိုသူစကားအလကားအဖြစ်မခံနိုင်ဘူး။နှခုံးမပြောဘဲနဲ့တခွနဲ့အမှန်ပြောတာသူညာဝါရလားဘုရားဝါရ။အဲဟုတ်တယ်မှန်တယ်အကျိုးရှိတယ်ဆိုတာကိုအချိန်ကာလကြည့်ပြီးပြောတယ်။အစီလက်ကသဘာညံကိုမရင့်လို့မေးခွန်းမပြောဘူး။ရင့်တဲ့ချင်းကြမေးဟိဒီကားလည်းလာတော့တာ။အစီလက်ကသဘာမေးခွန်းလဲရတယ်။ရှင်ကြီးကတော့ဟောဒီဒုက္ခဆိုတဲ့ခန္ဓာမိမိပြူတာလား။ကမိမိပြူတာလား။ဘယ်တရားပြုဘာဝတ်ဒါလေးလှုပ်ချင်လို့တော်တော်ခင်းလာခဲ့ရမိမိပြုတာကဒုက္ခဘယ်တရားကပြုတာဝိဇာသင်္ခါရတတိယပြည့်ကိလေသာဒီလိုသိလိုက်တော့မိမိပြုလို့မိမိစံရတယ်ဆိုတော့အတ္တရဒိဋ္ဌိမစင်ဘူးလားပရိသတ်မူပါဒိဋ္ဌိအမျိုးမျိုးစင်အောင်ပြောရမှာဟုတ်ပြီးတော့ဟမဟုတ်ဘူးกว่าဘုရားကဒုက္ခမိမိပြုတာလားလို့ဇေလကသွားပြီးတော့မဟုတ်ပါဘူးกว่าဒါဖြင့်ရှင်ကြီးဘောတော်မှာလေဒုက္ခဆိုတဲ့တရားသူတပါးပြုတာလားလို့မမေးဘူးလားဒီသူတပါးပြုတာလားဝိဇ္ဇာသင်္ခါရပြုတာလားဝိဇ္ဇာသင်္ခါရတတိယမြေကိလေသာဘောကာမဘောကပြုတယ်လို့တော့မပြောနိုင်ဘူးဒါကြီးသူပြုတဲ့လူကတခြားခံတဲ့လူကတခြားဆိုအကြောင်းကျုပ်မစင်အဲဥထုံးရင်တော့ဘာဒိဋ္ဌိလဲဟုတ်စီတာဒိဋ္ဌိကိုဆင်မကတတရာဒိဋ္ဌိကိုဥဒ္ဒါကြီးပါပါရဟုတ်လားပြန်မကဟိုဒုက္ခမိမိပြုတာလားဆိုတော့ကိုပြုကိုဆံကိုပြုကိုခံဆိုတော့ဘာဒိဋ္ဌိကာမတက္ကဋဉာဏ်နဲ့ကတော့ပြောရလိမ့်မယ်နော်ဒိဋ္ဌိပြုခံနဲ့ကြတော့အဲကိုပြုကိုဆံကိုပြုကိုခံဆိုရင်ဒါဘာဒိဋ္ဌိဖြစ်ရဲ့သူများပြုလို့ကိုခါရတယ်ဆိုတော့ကိုပြုတဲ့လူကတခြားခံတဲ့လူကတခြားဆိုရင်အကြောင်းကျိုးမဆက်ရင်ဒါဥစ္စေတာဒိဋ္ဌိပေါ့ဒါဖြင့်ရှင်ကြီးခေါ်တော်မှာတဲ့ဘုရားကမဟုတ်ဘူးကြီးဖြစ်ပြီးနေတယ်နော်မဟုတ်ဘူးကြီးဖြစ်ပြီးပြေးနေတာကဘယ်ကိုတော်ကြီးကဘောဓိဖြစ်နေသေးပြီလဲနဲ့ဒိဋ္ဌိရှင်ပြီးသားပဲပုံစံဟုတ်လားဒါဖြင့်ရှင်ကြီးခေါ်တော်မှာတဲ့ဒုက္ခဆိုတဲ့တရားမိမိသူတစ်ပါးနှစ်ဦးသားရောပြီးတာလားပေါင်းမေးပြန်တော်တော်ကောင်းတဲ့အစည်းလာကြတော့မဟုတ်ပါဘူးဗေဒီအဝိဇ္ဇာသင်္ခါရမိမိသူဓမ္မမှာမဟုတ်ပဲနဲ့အဝိဇ္ဇာဆိုတာတစ္ဆာလေးပါမသိတာသင်္ခါရကပြုလုပ်တယ်ဒီကိလေသာဝေကာမဝေကလည်းမိမိသူဓမ္မမှာမဟုတ်ပဲနဲ့ဟုတ်တယ်မဟုတ်လားမဟုတ်ပါဘူးလို့ဘုရားကဖြေတယ်ဒါကတော့တတရနဲ့ဥစ္စေတာဇုံဝင်လာဒါဖြင့်ရှင်ကြီးဟောတော့မှာလေဒုက္ခဆိုတဲ့တရားအလိုလိုဖြစ်လာတာဒါအာယိဒီပါဒိဋ္ဌိအကြောင်းပြပြန်အလိုလိုဖြစ်လာတယ်ဆိုတော့အဝိဇ္ဇာတဏ္ခာရပယ်လိုက်တာပေါ့ကိလေသာဝေကာမဝေပယ်လိုက်တော့ဒါအာယိဒီပါဒိဋ္ဌိမပြေဘူးလားပြည့်သွားတယ်ဘုရားကမဟုတ်ဘူးကြီးဖြစ်ပြီးရှင်းရလားဒါကြောင့်ဥဒ္ဓါကြီးဥတော်ခမရရတဲ့ခန္ဓာဘယ်လိုပြုတာလဲမိနေပြီချက်ချင်းမိပြီတရားပေါ်မှာတိမ့်သေးဘူးရှင်းဖို့ရိုက်ဖို့ကောင်းတယ်ပေါ်တဲ့ပုဂ္ဂိုလ်မှာနည်းနည်းမှမငယ်ဘူးဒဂါကြီးရတဲ့ခန္ဓာဘယ်လိုပြုတာလဲဘာဝတ်တို့ရတဲ့အကျိုးပြခန္ဓာဝိပါကဒါဖြင့်ကိုပြုလို့ကိုစားရတာလားကိလေသာဝေကာမဝေကတည်တောင်းတာဒါဖြင့်ကိုပြုကိုစားကိုပြုကိုကံဆိုတာဘာဒိဋ္ဌိသင်ဒီပြုခဲ့တာလဲကိုပဲခန္ဓာလဲကိုပဲဆိုတော့တစ်သက်ယူလိုက်တဲ့ကိုတစ်သက်ယူလိုက်တော့ဥဒ္ဒါကြီးဘာဒိဋ္ဌိသတ္တရာဒိဋ္ဌိကဲရတဲ့ခန္ဓာ၅ပါးသူတစ်ပါးပြုတာလားဆိုတော့ကဲပြုတဲ့လူကတခြားခံတဲ့လူကတခြားဆိုရင်အကြောင်းကျိုးမစင်ဘာဒိဋ္ဌိဟုတ်ကဲ့ဒီအဝိဇ္ဇာသင်္ခါရသူတစ်ပါးမှမဟုတ်ဘူးပဲဓမ္မ
ကိလေသာဝေကာမဝေပဲရတဲ့အကျိုးပြခန္ဓာလည်းဝိပါကဝေပဲသို့တော့ခုပြောတော့ဒီလိုပြောတော့ရှင်းတယ်အင်းရောက်ရရှုပ်ကိုလုတဲ့ဒုက္ခကိုပဲခံမှာပေါ့ကိုကမိုးချတာကိုအမေတရားကတော့၎င်းတက္ကမကတော့၎င်းသာရိသမီးကြီးကြည့်ပြီးတော့ပေါ့လေကိုကမွေးတာတော့ကိုပဲခံမှာပေါ့ကိုကမွေးကြတာကိုဘေးကလူကအိုးကိုမွေးတာကိုခံမှာပေါ့ကိုမွေးတာကိုကခံမှာလေအဲမလီဒိဋ္ဌိကအခြေချကိုဂိုင်းလို့မလီပြောနေကြတာလေအင်းကြရင်အင်းကြရင်ပြောတာကိစ္စတစ်ခုကြုံကိုကိုလောက်တာတဲ့ကိစ္စကိုကိုလောက်မှပြီးမယ်ကိစ္စကိုကကိုလောက်တို့တို့မတတ်နိုင်ဘူးကိုလုတ်တဲ့ကိစ္စကိုယ့်ဟာကိုလုတ်တယ်လုတ်တာလဲကိုပဲနောက်လုတ်မှလဲကိုပဲမာဒိဋ္ဌိသတ္တဝိပါဒ်ဒီပါငါလုတ်ခဲ့တာငါပဲပြီးအောင်လုပ်ရမှာပေါ့အမိတ်ပြုံးပြုံးလေးပြဒိဋ္ဌိရအမိတ်ပြီးတဲ့လူကလဲဒိဋ္ဌိအမိတ်နာခံတဲ့လူကလဲဒိဋ္ဌိပါဘွားပြီးခရရဘယ်မှာမျောလင်းချက်မရှိဆယ်ဘဲသူကိုမရှိစည်းစားစည်းစားတာရီတမီးတွေကြီးတွေကြည့်ပြီးတော့အမေကိုကကိုလုခဲ့တဲ့ကိစ္စဆိုတော့ကိုပဲခံမှာကိုပဲနှောက်အောင်ပအောင်ကြည့်ရမှာပဲပြင်ရဆင်ရမှာပဲကိုကမွေးကြတာကိုအမေကိုပြုတဲ့ဒုက္ခကိုခံမပေါ့လေဘုသူအောင်ပြောဘူးလားပြောဘူးပါလားယုံမာတယ်တကကြီးကအလိုယိုးယိုးသားသားပြောတာပါတကကြီးကတစ်တစ်လူတွေကပြောပေမဲ့ပြောတယ်ရောင်းရောင်းမပြောဘူးလုံးလုံးဟမ်ခုံးကောင်မေးကြည့်ပါလားကြည့်ပါမင်းမရှိငါသိမှာကွာဟမ်ဗာဒိတ်ကြီးဟုတ်စီသာတိဟုတ်အပြာအပြာအပြာမင်းမရှိငါသိမင်းရှိမှငါရှင်းမှာအမေမင်းနဲ့ငါလည်းရောနေလားသူတို့သူတို့ချင်းပြောတော့ဖြောင်းပေါ့ဟုတ်တယ်ငါမရှိသူမရှိရင်သူသေးမယ်မဖြစ်ဘူးမဖြစ်ဘူးငါလည်းပြန်မပေးဒီလိုဖြစ်လားဘုခင်များတို့ပြင်စင်နေပြောမှာဦးတည်းကဝိတ္ထုကြောင့်တည်းပြောလေခင်များတို့ကရှုပ်ရှုပ်ပြီးတာရှင်းဟောရှင်းရတာရှင်းတယ်ဟောသူတစ်ပါးပြုလို့ကိုခံရတယ်ဆိုတော့ကြည့်ဩကိုကတော့ဘာမစိုးသူများအတွက်ကြိုးစားပေးပါလေသူ့နဲ့အသက်တရားမနေရအမှုတရားတွေ့ရဆိုသလိုပဲအာမင်အသက်တရားမနေရအမှုတရားတွေ့ရဆိုလူပဲတဲ့အလိုကိုတော့ပြောလူပဲသူတို့အတွက်နဲ့ကို့မှာဒုက္ခရောက်နေတာသူတို့အတွက်နဲ့ဒုက္ခရောက်တာလားကိုယ်သမှုတရားကိလေသာကြောင့်ဒုက္ခရောက်တာလားကိုယ်သမှုတရားကိလေသာကြောင့်ဒုက္ခရောက်တာအဲ့ဒါကိုလွှဲချဒီလွှဲချဒိဋ္ဌိအလွန်လွှဲအပြောင်းကောင်းတာကိုယ့်အကူစည်းဝါးရှာနေတော့အများဆုံးလူထွက်ပါလေတဲ့သူ့ပနာလူမျိုးကိုယ်ကသူနဲ့ပေါင်းလို့ခိုင်မှာကိုယ်ပါအရင်ပြုတ်သွားတယ်မိမိနဲ့သူတစ်ပါးနှစ်ဦးသွားပေါင်းလိုက်တာတခါတည်းအရင်ကပြုတ်သွားတာသတ္တရာဥစ္စေတာရောဇုံဝင်လာဘုရားရှင်ရှင်းပါလားမရှင်းရင်ညတ်ပါလေစောစောကပြောလို့အသက်တရားမနေရအမှုတရားတွေ့ရဆိုလို့အိမ်မောအလိုလိုလင်းအမှုတွေတက်တယ်လာတယ်အလိုလိုတက်လာတယ်ဆိုတော့အာဟိတုကဒိဋ္ဌိပေါ့ဘယ်အကြောင်းမရှိဘဲနဲ့အကျိုးတရားပေါ်လာလောကထဲမှာရှိရဲ့မရှိပါဘူးခင်ဗျားတို့ပြောတယ်များသုံးဟောလားသုံးတယ်များလေတရားကိုကောက်ဟောတာဗာဒိဋ္ဌိဟောတာဗာဒိဋ္ဌိတရားကိုကောက်ပြတယ်ပြောကျင်တဲ့စကားလားပြောကဲဒိဋ္ဌိစင်အောင်ကိုစကားမပြောတာသိဘူးတင်းအောင်နဲ့တင်းအောင်အိမ်ကြီးချင်းချင်းများပြောရင်မင်းတို့အိမ်ကလူကဟိအမေတို့အိမ်ကလူရဲ့နာမည်မပြောဘူးဗျာမင်းလေဒုရင်ကလူကလေအချော့ကြအချော့ကြဟွအချော့ကြလေးပြောလိုက်ဒုရင်ကလူကလေလုံလိုက်တော့မပြောနဲ့အသက်တာကြည့်တာဒုရင်ကလူတော့လုံနိုင်တဲ့ပုံကိုမရှိသေးဘူးဘယ်သူကပြောတယ်ထင်ဒီကကြီးဒုရင်ကလူဆိုတာဘယ်သူကပြောတာအပြောခံနေတာဟိုမပြုံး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 နေအောင်မေးတို့ငါကအလုတ်ကတော့တကယ်ကိုပြီးပြီးစီးစီးလို့တာသူ့အနေနဲ့ तू ကခတ်ချော်ချော်ပြောမှရလားဌာဏံပြောလို့ကတော့ကိစ္စပြတ်သွားမယ်ကိစ္စပြတ်သွားမယ်အများသိတာဟုတ်အများသိဟုတ်ကဲ့ဦးကျော်ကဘုမသဘောပေါက်သွားတယ်ရှင်းရကျေလားဥဒ္ဒရာရှင်းလို့
မကြည့်ရင်ထပြောင်းဖို့ဗျာဒါရင်ဒုက္ခမင်းကြည့်ကြည့်တာဟုတ်ကဲ့လားဟုတ်ပါဘူးဗျာဘယ်တရားကြည့်ဝိညာဉ်ပါဘူးတနည်းအားဖြင့်ဝိညာဉ်ပါဘူးဟုတ်ပါဘူးဒါတည်တည်ချာချာရှင်းကြပါနော်ဟုတ်ပါဘူးကိုပြုတဲ့ဒုက္ခကိုခံယူမဲဆိုတော့ခံလက်ခံရပြီတဲဦးလည်းသွားအောင်မဖြစ်ဟုတ်လားအဲဒုက္ခသူတစ်ပါးပြုတာလားဟုတ်ပါဘူးဗျာဘယ်တရားကပြုတာလဲဝိညာဉ်ပါဘူးတတိယပြည့်ပဲဝက်ကထီတောင်းတယ်တတိယပါဘုရားဒီလူတိတော့လဲဥစ္စေတာဒိဋ္ဌိမစင်ဘူးလားတတိယပါဘုရားဒီဒိဋ္ဌိယူစင်မှမညံဘုံညာနဲ့ဤမှာနော်ပါပါဒိဋ္ဌိယူရှိနေပြီမညံဘုံညာနဲ့ဝေးတဲ့ဝေးသွားမယ်ဆုံးပြပါပါဒါဖြင့်ရတာတဲ့ဒုက္ခမိမိသူတစ်ပါးနဲ့ဥသာပြတာဟုတ်ကဲ့လားဟုတ်ပါဘုရားဘယ်တရားကပြုလဲတတိယပြည့်တတိယပါဘုရားဒီလိုသိလိုက်တဲ့တို့ကတ္တရာဥစေတာရောဝင်လို့ရသေးတယ်။ဟုတ်ပါဘူး။အဲဒုက္ခအလိုလိုဖြစ်တာ။ဟုတ်ပါဘူး။အလိုလိုဖြစ်တယ်ဆိုရင်အဝိဇ္ဇာသင်္ခါရပယ်တယ်မှာ။ဟုတ်ပါဘူး။ကိလေသာဝေကမ္မဝေပယ်လိုက်တာအဲဒီဒုက္ခဒိဋ္ဌိဖြစ်သွားမယ်။အကြောင်းပယ်တဲ့ဒိဋ္ဌိဖြစ်မယ်။လေးချက်မေးပြီးတော့မှနောက်မေးတဲ့ဥစ္စာကဒါကြည့်ရှင်ကြီးဟောတယ်မှာဒုက္ခဆိုတဲ့တရားမရှိဘူးလား။ရှိတယ်။ဒုက္ခမရှိဘူးလားရှိတယ်။ဘယ်ကများတို့မရှိဘူးလားရှိတယ်။ရှိပါဘူး။အာခန္ဓာရှိတာပေါ့ဗျာ။ဘယ်လိုခန္ဓာငါးပါးလေးဉာဏ်ကြိုက်ခန္ဓာဘယ်နှပါးပေါ့။ပါပါပါ။ရားကြိုက်မှာပါပါ။ဒီနံကြိုက်စားကြိုက်ယန္နာကောင်းစိတ်ပေါ်ကြိုက်တွေးစိတ်ဉာဏ်စိတ်ပေါ်တဲ့အခိုက်အတန့်ခန္ဓာပြောတာဒီအလေးချိန်ခန္ဓာကြီးပြောနေတယ်မယူနဲ့။ဟုတ်ပါပါ။ဉာဏ်မြင်အလေးချိန်ဟုတ်လားဉာဏ်မြင်ခန္ဓာအခိုက်အတန့်အခိုက်အတန့်ဒီအကြောင်းတိုက်ဆိုင်နေပေါ်တဲ့ခန္ဓာကိုဆိုလိုတယ်။ပါပါပါ။ရှင်ကြီးကောဓမ္မဒုက္ခမရှိဘူးလားဆိုရှိတယ်ကွာ။ဒါဖြင့်ရှင်ကြီးဘောရမှာဒုက္ခမသိဘူးလားလားဒါလိုရင်းပဲဒုက္ခမသိဘူးလားဆိုဦးငါဘောဓိပင်နဲ့ရွှေပင်နဲ့ကဒုက္ခပိုင်ပိုင်နိုင်နိုင်သိလို့ကွာငါသဗ္ဗညဉာဏ်ရတာခင်ဗျားတို့လည်းကိုယ်တော့ဒုက္ခပိုင်ပိုင်နိုင်နိုင်သိမှဒီဝိจွတ်မှာမှန်ပါဗျာဒုက္ခပိုင်ပိုင်နိုင်နိုင်မသိရင်ဝိจွတ်ပါဒါဖြင့်ကိလေသာမျိုးလုံးကဒုက္ခကိုပိုင်ပိုင်နိုင်နိုင်သိတာလားသာရတာလားသာရကြည့်လေအကျိုးပေးဝိပါကဝတ္ထရာဒီမှာကိလေသာဝပြန်လာတယ်ဆိုတော့ပြီးတာကလည်းသမုဒယသစ္စာကဒုက္ခပြီးတာသိမ့်ပိုက်ပြန်တော့လေဟောဒီတဏှာဥပါဒံကံလည်းသမုဒယသစ္စာကံစဉ်းစားပြီးတဲ့ဒုက္ခကိုကြီးကြီးကျယ်ကျယ်လက်ခံနေတာစဉ်းစားကြပရိစ္ဆသမုပ္ပါနဲ့ကြည့်တော့ဒုက္ခသိဖို့ဆိုတာဒါကြောင့်သမုဒယသစ္စာအကြောင်းကိုဒီလန့်ပြီးတော့မှအော်သူပြီးတဲ့ဒုက္ခရပြန်တော့လေသူ့ကိုအတိဖက်တာသမုဒယသစ္စာကပြန်သိမ့်ပိုက်တယ်ဘေးတော့ကျုပ်တို့ဒုက္ခဝေကျော်စဉ်းစားစဉ်းစားဒုက္ခပိုင်ပိုင်နိုင်နိုင်သိပါဆိုတာစောစောကဦးဇင်းတို့ပြောတယ်ထိုင်းနေလေဒုက္ခခန္ဓာရှိနေတာဟုတ်ဗျာဒါကြောင့်ဘုရားကသံခိတ်တေနာပြစ္စုပါဏနက္ခန္ဓာပြီးဒုက္ခသစ္စာဆိုဘလောက်ကြည့်တယ်ဘုလဲဆိုတော့ဥထုံးအောင်မကြွေးလေဒုက္ခပါပါကြွေးပြန်တော့လည်းတင့်တာကြွေးကြွေးတော့လည်းဒုက္ခမကြွေးပဲနေတော့လေမင်းဒီအစားထိုးရတဲ့ဒုက္ခများလွေသလားဗျာမလွေပါဘူးဟုတ်လားခဏကြွေးပြီးနှက်ခံရောနှက်ခံကြွေးပြီးတစ်ဖက်ခါရောကြွေးရပါဘူးဒီရက်ကြွေးပြီးဟိုရက်ကြတော့ဒီလကြွေးပြီးဟိုလကြတော့ကြွေးရပါဘူးဘယ်လိုပြီးမှာတို့တို့ကြည့်တော့ဝေးတို့တို့ကိုကြည့်ပါကြည့်ပါတီးရေးချာချာစဉ်းစားနေဩမပြီးနိုင်မရှိနိုင်လုံနေရတယ်လုံပါလားဒါကြောင့်ဒီခန္ဓာကိုရှင်သာရိပုတ္တရာကြီးကယန္တာဖြစ်တယ်ဆိုရင်ဂနိပရိနိဗ္ဗာန်စံမြင်မြေကွာဝိမကျွတ်လို့တော့ဟောလာကောနော်ဒီဝဉ္ကြီးထမ်းနေရယန္တာဖြစ်သွားတဲ့တပြိုင်နက်တည်းဒီခန္ဓာလည်းခါလဲစွန့်နေတော့လာဘောသူတို့တို့ကြရင်ပြုရတာစုရတာကတွေးရင်လားမကြွေးတော့လည်းမကြွေးလို့ကြွေးပြန်တော့လည်းဟမ်မတည့်ဘူးဟုတ်မကြွေးတော့လည်းမကြွေးလို့လေဟာဇာလုံးမသိတဲ့ဝေဒနာမနှိမ့်စေဘူးလားသိတယ်ပါပါကြွေးပြန်တော့လည်းမသိဘူးအစာကြည်စည်းလေးနဲ့တောင်းပါဇာတော့ဇာနာပေါက်တော့ဝါတော့ဝါနာပေါက်တော့အစာကြည်စည်းလေးနဲ့တောင်းပါဘယ်နှုညာခင်ဗျာခန္ဓာရတာကောင်းတာတစ်ချက်ကလေးညာစဉ်းစားနော်ဒီခန္ဓာပေါ်မှာအပြစ်မြင်မှသူတွေကလွတ်အောင်ယုံကြည်မှာပါပါဗျာအပြစ်မမြင်တာကကိလေသာကဘယ်မြင်မလဲညာကမှမြင်မှာကိလေသာကမြင်ပါ့မလားညာကတော့ဖြင့်မြင်မယ်ဒါဖြင့်ခင်ဗျားတို့စဉ်းစားကြည့်ခန္ဓာအပြစ်မြင်ဖို့ဟာအေး
ဒီတဏှာကြီးထိုင်ရုံနဲ့မရဘူးပြဒါတင်နာမပြတ်ဘူးနှလုံးသွင်းနေတယ်မပြတ်နှလုံးသွင်းနေတယ်ဆိုတာခန္ဓာကိုညာနဲ့အေးညာလန်းလျှောက်ပြီးတော့ဩမူးတယ်ဆိုသိပြီဖြစ်တယ်ဆိုပြတ်သွားတာဟုတ်ဒီတဲ့ကြီးတယ်ဝင်ရှိသေးလားစဉ်းစားစဉ်းစားဟာမြင်တယ်လို့ပြောတာရှိသေးမရှိဘူးကြားရည်လူပြောတာရှိသေးရှိသေးလားမရှိပါဘူးဟာကူဝေးပြီကူတည်တာကိုလူတည်တယ်ဆိုတာအထယ်ပို့စရာရှိတယ်စိတ်ကလေးတည်သွားတာကအတုဘအထယ်ပို့စရာရှိရဲ့မရှိပါဘူးဝေဒနာလေးပျောက်ပြဲသွားတာကအတုဘပို့ပို့စရာအထယ်ရှိရဲ့မရှိပါဘူးအလောင်းပြောက်မှာပါဗျာလူတည်တယ်ဆိုတာကကမ္မထာညုကြီးကယုတ်ကလတ်ကြီးရဲ့ကြံနေသေးတာကိုတခါတဲ့ဝိပဿနာဉာဏ်နဲ့ကြည့်လိုက်တော့မှအသေးရဘူးဟာဝတ်တည်နေတာပါလားဖြစ်ပြီးပြစ်တာလေပြစ်တဲ့နေရာတော့အစားထိုးပြန်တာအစားထိုးတာလည်းပြစ်ပြန်တာဒါကြောင့်ဒီဖြစ်ပြစ်မြင်မှဝတ်တည်တာမြင်မေးမှန်ပါဗျာဒီဖြစ်ပြစ်မမြင်ရင်ဝတ်တည်တာသိပါမသိပါဘူးဒါဖြစ်ပြစ်မြင်မှခင်ဗျားရတ္ထဘုရားညာငိုးပြန်မှန်ပါအဲ့ဒီကြတော့မှဩဒီခန္ဓာထားရတာမလွယ်ပါလားဟုတ်လားလွယ်ရလားတကားကြီးမလဲဘူးတော့အခုခင်ဗျားတို့ခန္ဓာအကြောင်းအကျိုးလေးညီညွတ်လေးလို့သွားလို့လာလို့လည်းလို့အကြောင်းတစ်ခုခန္ဓာကဖြစ်လာပြီဆိုလို့ရှိရင်အာဒီဝန်တုတ်တဲလေးပါလားဆိုတာလာတော့လားမှန်ပါပါအိယဗျာကရောက်နေသူများထူမထားအမယ်ဆိုဟိုဘက်ဒီဘက်စောင်းဖို့ကတော်တော်ပြဿနာပေါ်လာတယ်စဉ်းစားပါဒီခန္ဓာရဲ့လမ်းစဉ်ကဇာတိရဲ့ဒုက္ခခင်ဗျားတို့ပြိတ္တိနေတော့ကြည့်နီဇာတိဒုက္ခထောင်ချခဲ့တာဇရာကခုအရိုက်နဲ့ခံနေတာဟုတ်လားတိသောတတ္တိရိုက်နဲ့ဒါတော့သွားကျူဆံပြူငဲမှုတွေမပြောက်ဘူးလားပြောက်လားဇရာကရိုက်ရဲ့အဲဇာတိကခင်ဗျားတို့တန်တွေးဒုက္ခရမယ်ပေါ့ဗလီနာလိုက်တာဆိုလိုက်တာမလွှဲတာလို့လားသွားရတယ်ကျုပ်ပြင်အော်နှလုံးကိုနားလာတာပါပဲလာမယ်ဇာတိကနှိမ့်စေနောက်ဆုံးမရဏကြတော့ကြွားပြင်မောင်းထုံးဘယ်ပွဲများကောင်းတာပါတော်တော်ကြီးတဲ့ဝက်ပဲဗျာစဉ်းစားဥစဉ်တို့တရားဓမ္မတွေဒီဝိသေနာတိမှာဝွကျွတာကြိုက်မှာနော်မှန်ပါဗျာဟုတ်လားဝိသေနာမတိပဲနဲ့ဝွကျွတာကြိုက်တယ်ဆိုတာဒါယုံနှမ်းပြောတာလို့ယူပါမှန်ပါဗျာအနာပေါက်တာမှမတိပဲနဲ့အနာပြောက်ခြင်းနဲ့စီဘယ်ပေါ်ပါလေအဲ့ဒါကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကအစီလကတော်ဟိမင်းဒုက္ခရှိရလားဆိုတော့ဒုက္ခရှိတယ်ကွာဒုက္ခသိရလားဆိုတော့ငါဒုက္ခပန်းပန်းနဲ့နဲ့သိလို့ဒုက္ခတွေကကျွတ်လွတ်ပြီးတော့ငါသတ်မြင်တာညာရတာပေါ့ကွာအများတို့လည်းဒုက္ခသိမှဒုက္ခဆုံးနိဗ္ဗာန်မြင်မှသောတာပန်တိမာဗျာရှင်းရှင်းပြောရရင်ဥပ္ပန္နောကပြောလို့ခေါင်းကိုက်လည်နာတဲ့ဒုက္ခမဟုတ်ဘူးနော်အဲ့ဒါပါကလဒုက္ခလို့ခေါ်တယ်ဆေးကုလို့ရတဲ့ဒုက္ခကုဒုက္ခကဆေးကုချိန်ရတဲ့ဒုက္ခဩဒုလားဥနာရပြားတယ်ဆိုရင်သူ့အနာနဲ့သူဆေးနဲ့ဟဲ့ဒေါက်တာတဝင်းကုရင်မရဘူးလားကွာသူဖြစ်တာပြက်တာကြတော့ဘယ်ဆေးနဲ့ကုစေကုချိန်ကိုရရစေကုလိုကပျောက်ကြတာဒါနိဗ္ဗေဒိကပရိယာသူစက္ကနိဗ္ဗာန်အငုတ်တို့ပါဠိတော်စေကုချိန်မရတဲ့ဒုက္ခစေကုလိုမပျောက်တဲ့ဒုက္ခအိတံမှဉာဏ်ဉာဏ်ဒုက္ခကြီးဖြစ်တာပြက်တာလေးတွေကဉာဏ်လိုက်တာဟုတ်လားအစာထိုးတယ်လို့ပြောတာရှိသေးဟောနောက်အတိတ်ကတခါအစာထိုးပြန်ပြီသူကချုပ်သွားပြန်ပြီခန္ဓာကိုယ်ထဲမှာဖြတ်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 နဲ့လဲနေတာကဲတချားလားဗျာတီဘောဝင်နေတာဟေးနောက်ကြတော့အပြည့်မြင်တော့ဘူးအပြည့်ပဲမြင်သွားမယ်ညာညင်လီလီပြက်အပြည့်တကြီးမြင်လာဟာတီဘောကြီးတာပါလားတဲကြီးတဲ့ဝတ်ပါလားဝေးလိုက်သေးလိုက်ဆိုတော့တော်တော်ကြီးတဲ့ဝေးဗျာခင်ဗျားတို့ကိုယ်တော်ပြောလို့ဟုတ်လားမွေးတယ်ဆိုတာကဖြစ်တာလीတေးတယ်ဆိုတာကပြက်တာလीစေးကုချိန်မရတဲ့ကိုမွေးပြီးကိုတေးတာဘယ်နှခုနှစ်ကမွေးပြီးဘယ်နှခုနှစ်တေးတာမလို့ချင်းဒါမှတ်တမ်းပဲဒါသားဒါကသူများကစားမှတ်တမ်းပဲကိုညာနဲ့ကိုကိုမွေးပြီးကိုသေးတာမြင်စေခြင်းလေကိုမွေးပြီးအခုမွေးပြီးအခုသေးတာမြင်စေခြင်းလေအထင်မကျန်တဲ့အသိအလောင်းကြောင့်မသားဘူးခင်ဗျားတို့လူသေးတယ်ဆိုတော့ဒီဥဒ္ဒဇယုံကြည်ရမချမ်းမလားကြာမာဒံဗရဏနုတ်တိပြသမထအတွက်ထားခဲ့တာဝိပဿနာကိုအတိကိုမြင်ရမယ်ဆိုတာအလောင်းမကျန်ဘူးဝိညာဉ်လေးရပေါ်ရင်ပြက်သွားတယ်စိတ်ကလေးရပေါ်ရင်ပြက်သွားတယ်ရုပ်ကလေးရဖောက်ပြန်လာတယ်ပြက်စီသွားတယ်ကဲအဲ့ဒီသဘောကိုတို့မြင်မှသာလေဟောကိလေသာမျက်လုံးချုပ်ပြီးတော့ဟော
ညာမျက်လုံးမပေါ်ဘူးလားပေါ်ပါပါဒီမှာကြည့်လေခင်ဗျားတို့ဖြည်းဖြည်းမဲ့ဆိုတော့ဟောဒီကိလေသာကိုချုပ်မချုပ်ပါပါဒီဘက်ကကာမဝတ်သိမ့်မသိပါပါဒီဘက်ကအကျိုးသေးဝိပါကဝတ်ကျွတ်မကျွတ်ပါပါဒီဖြည်းဖြည်းမြင်မှဝတ်ကျွတ်ပါပါဖြည်းဖြည်းမမြင်ဝတ်ကျွတ်ပါပါစဉ်းစားဒါကြောင့်ဦးဇင်းတို့ကမေးတယ်ဟေးသူ့တော်ရဲ့နဲ့သူဖြစ်တာနဲ့ပြတ်တာမြင်ရဲ့လားဖြည်းဖြည်းမြင်တယ်ဆိုတာတော့လက်မခံနိုင်ဘူးကာယတော်ရမြင်ဖို့ဟုတ်လားမနောတွာရမြင်ဖို့ကိုသူမြင်တာနဲ့ဆိုပါစို့ဥဒ္ဒါကြီးမြင်တာနဲ့ဒီဘုန်းကြီးမြင်တာနဲ့တခြားတစ်ချက်ရမှန်ပါဗျာတခြားစီမဖြစ်နိုင်ဘူးဧကယံတော့မေကောတကြောင်နဲ့တခီးလေးဟုတ်တယ်မဟုတ်လားမှန်ပါဗျာတကြောင်နဲ့တခီးလေးဆိုတော့ဥဒ္ဒါကြီးမြင်တဲ့ဖြစ်ပျက်ကတဘုံစံဘုန်းကြီးမြင်တဲ့ဖြစ်ပျက်ကတမျိုးစုဒါမဟုတ်ဘူးမှန်ပါဗျာမဟုတ်ဘူးမဟုတ်ဖြစ်ပျက်မြင်လို့ရှိရင်ဒါအေးကရင်တော့မေကောဒီမေကင်လမ်းပေါ်ရောက်တဲ့ပုဂ္ဂိုလ်မှမြင်လားမေကင်လမ်းပေါ်မရောက်ခွဲနဲ့ရောက်တဲ့ပုဂ္ဂိုလ်ဒီတရားကိုမြင်နိုင်တာရှိရဲ့လားမရှိပါဘူးဒါဖြစ်ရင်ခင်ဗျားတို့ဖြစ်ဖြစ်မမြင်သေးရင်မြောင်ကျူးစားပါခန္ဓာအရှိကိုဉာဏ်တိနဲ့ကြိုက်ဖို့ဆိုတော့ပေါ်လာတဲ့ခန္ဓာကိုအေးငါနဲ့မရောအောင်ဖုံးသငါနဲ့ရောက်ရင်ခင်ဗျားတို့ကိလေသာနဲ့တွားရောတာအဲ့ဉာဏ်နဲ့ကြည့်နေလို့ရှိရင်ဒါခန္ဓာကနေပြီးတော့ဖောက်ပြန်တဲ့သဘောပြည့်စည်တဲ့သဘောပြောလို့ရှိရင်ပြန်ဉာဏ်ကောင်းကြီးနိုင်ရင်ဒါခမည်းတော်ဝွကျွတ်တဲ့နိဗ္ဗာန်နဲ့ခမည်းတော်ဉာဏ်နဲ့သွားတွေ့ပါမှန်ပါဗျာဝွကျွတ်တဲ့နိဗ္ဗာန်မှာယုံနာရှိရဲ့မှန်ပါဗျာခန္ဓာရောမှန်ပါဗျာအေးချမ်းမှုတော့မရှိဘူးလားခန္ဓာရှိရင်ဝွတည်နေတာဘယ်ကလနိဗ္ဗာန်မှာယုံထုနံတူရှိပြီလေမှန်ပါဗျာဒါဟိုတချို့နေရာတွေမှာယုံထုနံတူရှိတယ်ပြောနေလို့ဟာနေစားမောလူယုံနာနဲ့နတ်ယုံနာဘယ်သူကထူးတော့အနတ်ယုံနာကထူးတယ်ဟုတ်နဲ့ယုံနာနဲ့ဗြဟ္မာယုံနာဘယ်တင်းကထူးလို့ဗြဟ္မာယုံနာအထူးတယ်ဒါကြဗြဟ္မာနိဗ္ဗာန်ဖြစ်နေလိမ့်မယ်နိဗ္ဗာန်ကိုတော်တော်သဘောကျအောင်မဟုတ်ဆရာတော်ဘုရားကြီးဟောလို့နိုးဖို့ရင်ဦးဇင်းတို့တရားဓမ္မတွေအာမေသူတို့ယုတ်တိယုတ်တာနဲ့ပြောတယ်ဥစ္စာအဟုတ်တင်သွားတာတချို့နေရာတွေမှာတော်တော်ကိုပြောတယ်နိဗ္ဗာန်၃ရက်လောက်ကိုဟောယူရတယ်အရှင်ဘုရားကျုံလို့တော့နိဗ္ဗာန်နဲ့ပတ်တယ်ဘီမမနိုင်နိုင်ရှိမေအေးတုံးရရှင်းပြီအဒိဋ္ဌိပြုကံပြောလိုက်နိဗ္ဗာန်ပဲလှည့်ရှင်းလိုက်ဒိဋ္ဌိပြုကံပြောလိုက်တစ္ဆာပဲလည်းပြောလိုက်နိဗ္ဗာန်ပဲပြန်ရှင်းလိုက်တီးလို့ကိုတုံးရလောက်ပြောယူပါတယ်နောက်ဆုံးကြအဲ့ဒီကောင်ကောင်ပြောယုတ်တူးနံတူးဆိုတဲ့ဆရာကြီးကအာအရှင်ပြန်ရှင်းတော့ဘူးတော့သဘောပေါက်ပါတယ်ဒီပေါက်ရင်လို့မလုခွင့်တော့မရဘူးသူကမလုခွင့်ရတဲ့ခိုင်းကဘူးအတော်ခက်တာဘာမှမလုပ်ခွင့်နဲ့ရမယ်ဆိုတော့အတော်ကိုခဲရနေတာအချောင်းသမားလမ်းစဉ်ကိုလုတာတော့မှဖြစ်ပြတဲ့မိနယ်ကဂိုက်လိုက်မဂိုက်လိုက်ဂိုက်လိုက်မဂိုက်လိုက်ဖြစ်နေကိလေသာရှားကိုကိုနေရဲ့ကိလေသာပြတဏ္ဍာညလူယူနေမနေ့အတုညနေရနိုင်တယ်သူ့တို့ကိလေသာရှားကိုမရဘူးကွာဒါဖြင့်ကိလေသာကိုရှားကိုကာမလားသူ့ကိုအရှုခံထားမယ်ဟဲ့ကိုဝိရဏရှုနေတယ်ရှားထူးလားဒီဝိရဏမလိုက်နဲ့ဈာတို့အရင်ရှိရှုပြီးတော့မှမူလကမ္မထံပြန်ကောက်ဒီလိုလုံးမှကိလေသာကိုနှင်းတဲ့ဘောဝိပဿနာဉာဏ်တဒံနဲ့ပြည့်လောကုတ္တရာမဲ့ဉာဏ်နဲ့ဧကံမြင်နိုင်တယ်ရှင်းရလားရှင်းတယ်ဆုံးတော့မဆုံးနာရစီလို့တော်ကြအောင်လို့